Recording in progress. ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဒုနာတော်ဆင်မြတ်တဲ့အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်အပတ်စဉ်သခင်ဘုရားရှင်မြန်ထမြောက်ရာနေ့ရက်တိုင်းမှာကျွန်တော်တို့လေ့လာလာတဲ့အကြောင်းအရာရှိပါတယ်အဲ့ဒါကတော့မိတ္တဟာရဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့တပတ်ပြီးတပတ်နှုတ်ကပတ်တော်ကိုကြားနာခံယူခဲ့ကြတာဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်ပြီးခဲ့တဲ့အပတ်ကဝေငှထားတဲ့နှုတ်ကပတ်တော်ရဲ့အဆက်ပေါ့မိတ္တဟာရရဲ့ရန်သူများဆိုတဲ့ခေါင်းစဉ်ကြီးအောက်မှာကျွန်တော်တို့နံပါတ်1ခေါင်းစဉ်ငယ်ကိုဒီနေ့မှာစဉ်းစားဖို့ဖြစ်ပါတယ်ပြီးခဲ့တဲ့အပတ်ကတော့ဗာလိလာခဲ့တယ်လောက၌ရှိသောစိုးညစ်တဲ့စနစ်တွေအကြောင်းကိုကျွန်တော်တို့အခြေတဝင့်လေ့လာခဲ့ကြပြီဖြစ်ပါတယ်ဒီကနေ့မှာတော့နံပါတ်1ခေါင်းစဉ်ငယ်အနေနဲ့လောက၌ရှိသောသွေးဆောင်ဖျားယောင်းသူများဆိုပြီးတော့မှနှုတ်ကပတ်တော်ကျွန်တော်တို့ဒုတိယမြောက်ခေါင်းစဉ်အနေနဲ့ဆက်လက်ပြီးတော့မှအတူတကွလေ့လာဖို့ဖြစ်ပါတယ်ရှေးဥစွာအခြေပြုမဲ့နှုတ်ကပတ်တော်များကိုအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး1အပိုင်ငယ်22ကိုကျွန်တော်ဖတ်ပြချင်ပါတယ်တိယောအခန်းကြီး2အပိုင်ငယ်22မုသာကိုသုံးသောသူကအဘယ်သူနည်းယေရှုသည်ခရစ်တော်မဟုတ်ဟုညင်းပယ်သောသူဖြစ်သည်ခမဲတော်နှင့်သားတော်ကိုညင်းပယ်သောသူသည်အန်တီခရစ်ဖြစ်၏အန်တီခရစ်ဖြစ်၏တိယောအခန်းကြီး2ပိုင်ငယ်26သင်တို့ကိုလှည့်ဖြားသောသူတို့၏အချောင်းကိုဤသို့သင်တို့အားငါရေး၍ပေးလိုက်၏သင်တို့ကိုလှည့်ဖြားသောသူတို့၏အကြောင်းကိုဤသို့သင်တို့အားငါရေး၍ပေးလိုက်၏ဆက်လက်ပြီးတော့တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး3အပိုင်းငယ်73နှစ်တိအခန်းကြီး3အပိုင်းငယ်73ကိုကျွန်တော်ဆက်လက်ပြီးတော့ဖတ်ကြားပေးခြင်းပါတယ်နှစ်တိအခန်းကြီး3အပိုင်းငယ်73စိုးညစ်သောသူလှည့်ဖြားသောသူတို့မူကားသူတစ်ပါးကို၎င်းကို၎င်းလှည့်ဖြား၍စိုးညစ်ခြင်း၌တရွေ့၍တိုးပွားကြလိမ့်မည်စိုးညစ်သောသူလှည့်ဖြားသောသူတို့မူကားသူတစ်ပါးကို၎င်းကို၎င်းလှည့်ဖြား၍စိုးညစ်ခြင်း၌တရွေ့၍တိုးပွားကြလိမ့်မည်တရွေ့၍တိုးပွားကြလိမ့်မည်ဆက်လက်ပြီးတော့မှတိမောသေဩဝါဒစာပထမဆောင်အခန်းကြီး4တိအခန်းကြီး4အပိုင်ငယ်1အပိုင်ငယ်2ကိုကျွန်တော်ဆက်လက်ပြီးတော့ဖတ်ကြားပေးခြင်းပါတယ်ဝိညာဉ်တော်သည်အတက်အလင်းဗျာဒိတ်ထားတော်မူသည်ကားနောင်ကာလ၌အောတပစိတ်တွင်တန်ပူခတ်ခြင်းကိုခံပြီးလျှင်မုသာစကားကိုပြောတတ်သောသူတို့၏လှုပ်ဝက်ခြင်းအဖြစ်လူအချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လှည့်ဖြားတတ်သောစိတ်ဝိညာဉ်တို့၌၎င်းနတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒတို့၌၎င်းမှီဝဲစည်းကပ်ကြလိမ့်မည်လူအချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လှည့်ဖြားတတ်သောစိတ်ဝိညာဉ်တို့၌၎င်းနတ်ဖျားတို့နှင့်ဆိုင်သောဩဝါဒတို့၌၎င်းမှီဝဲစည်းကပ်ကြလိမ့်မည်ကျွန်တော်နောက်ဆုံးအနေနဲ့ကျမ်းစာတော်များတစ်ပိုက်ကိုကျွန်တော်ဖတ်ကြားပေးချင်ပါတယ်တိမောသေဩဝါဒစာပထမဆောင်အခန်းကြီး2အပိုင်ငယ်14တိ24ထိုမှတပါအာဒံသည်လှည့်ဖြားခြင်းကိုမခံမိန်းမသည်လှည့်ဖြားခြင်းကိုခံ၍လွန်ကျူး၏ထိုမှတပါအာဒံသည်လှည့်ဖြားခြင်းကိုမခံမိန်းမသည်လှည့်ဖြားခြင်းကိုခံ၍လွန်ကျူး၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ခေတ်ဆက်ဆက်ဘုရားရှင်ကောင်းချီးပေးလာတဲ့သူရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အတ္တတာဒီပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ကျွန်တော်ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တဲ့ဖယေရှုတော်ကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာသနာ့လုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးတော့မှပို့ဆောင်မဆလာတော့ကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့ဒီချိန်တိုင်းမှာလဲတမန်ကျမ်းစာကသားတို့ကိုတိုက်တွန်းနှိုးဆော်ထားတဲ့အတိုင်းအချင်းချင်းစီဝေးချင်းအမှုမှာသားတို့သည်ပါဝင်လက်ရှိပါတယ်ကြားတဲ့
ဒီ CSC ကလေးသူငယ်တွေရဲ့ကျန်းစာအလွတ်ရွတ်စော်ခြင်းအတွက်လဲကိုရှင်ဖျားကျေးဇူးတော်ကိုချီးမွမ်းပါတယ်ကြားရတဲ့အသက်ရှင်တဲ့တသက်ခံချက်များအတွက်လဲကိုတော့ကိုကျေးဇူးတင်ပါတယ်ဒါတို့တိုင်းပြည်အတွက်ဆုတောင်းရတဲ့အခွင့်တော်လဲကိုတော့ကိုကျေးဇူးတင်ပါတယ်ဒီချိန်တိုင်းမှာလဲနှုတ်ကပတ်တော်ကြားနာခြင်းအဖြစ်ဒါတို့ဒီဆက်လက်ပြီးကိုတော့ကိုအတူတူကကိုးကွယ်မှာဖြစ်ပါတယ်ဘုရားသခင်နှုတ်ကပတ်တော်အဖြစ်စကားပြောပါသွန်သင်ပါတူချင်းတယောက်ချင်းစီရဲ့အသက်တာအားတိဆောက်ဆန်တဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်တဲ့အရာမှန်သမျှကိုယေရှုဖျား၏မြတ်သောနာမ၌စိတလည်းဖေရှားပြပါတယ်လက်တော်ထဲမှာနှုတ်ကပတ်တော်ဝေငှခြင်းခံယူခြင်းအဖြစ်အတူတူကကိုတော့ကိုကိုးကွယ်မဲ့မှုရာကိုစက္ကန့်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံလက်ရှင်ယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းလက်ချိန်တိုင်းကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရဘက်ဆက်တော်ဘုရားရှင်အာမင်ဘုရားသခင်ရဲ့ယေရှုတော်ကိုကျွန်တော်အထူးပဲချီးမွမ်းပါတယ်ဒီနေ့မှာကျွန်တော်တို့မိတ္တာရရဲ့ရန်သူများဆိုတဲ့နှုတ်ကပတ်တော်ခေါင်းစဉ်ရဲ့ဒုတိယမြောက်ခေါင်းစဉ်ကိုကျွန်တော်တို့ဆက်လက်ပြီးတော့မှဆွေးနွေးဖို့ဖြစ်ပါတယ်ပြီးခဲ့တဲ့ဘက်မှာကျွန်တော်တို့စဉ်းစားခဲ့ပါတယ်ခရစ်တော်ရဲ့လှုပ်ဆောင်ချက်အားဖြင့်ယုံကြည်သူတွေမထိုက်မတန်ဘဲနဲ့ခံစားခွင့်ရထားတဲ့ကျွန်တော်တို့အချင်းချင်းမိတ္တာရဖွဲ့ခြင်းအမှုရာကျွန်တော်တို့ရဲ့တလုံးတဝါဒီဖြစ်ခြင်းကျွန်တော်တို့ရဲ့စီးလုံးညီညွတ်ခြင်းကိုဖြိုခွဲနေတဲ့အရာရှိတယ်အဲ့ဒါကဘာလဲဆိုရင်မိတ္တာရရဲ့ရန်သူတွေပဲဖြစ်ပါတယ်အဲ့ထဲမှာပြီးခဲ့တဲ့အပတ်ကကျွန်တော်ဆွေးနွေးခဲ့တဲ့အရာရှိပါတယ်မိတ္တာရရဲ့ရန်သူနံပါတ်1ကတော့လောက၌ရှိသောစိုးညစ်သောစနစ်များကိုယ်ကားတတ်မဲ့ခြင်းမျက်စိတတ်မဲ့ခြင်းလောကီစီစဉ်၌ဝါကြွားခြင်းဆိုပြီးတော့မှကျွန်တော်တို့အခြေတဝင့်ကျွန်တော်တို့ဆွေးနွေးခဲ့ကြပြီဖြစ်ပါတယ်စာရမဏဟာကပ္ပအောင်ကျမ်းခန်းကြီးနှစ်အပိုင်းငယ်26ကိုအလွဲသုံးပြီးတော့မှနော် trick လုပ်ပြီးတော့မှကျွန်တော်တို့ကိုဘာလုပ်လဲဆိုရင်မှားယွင်းတဲ့ဩဝါဒနောက်ကိုလိုက်ပါစေခြင်းနဲ့အတူကျွန်တော်တို့ရဲ့ခရိယန်အသက်တာကိုစာရမဏကဆွဲချနေတာဖြစ်ပါတယ်နော်ဒီကျမ်းမာချမ်းသာဒေသနာတွေအဖြစ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတမန်တရားလမ်းကြောင်းကနေသွေးဖီအောင်စာရမဏက21ရာစုနောက်ဆုံးသောခေတ်မှာဆက်လက်လှုပ်ဆောင်နေတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့စဉ်းစားရမယ့်ရန်သူနံပါတ်2ကတော့မိတ္တာရရဲ့ရန်သူနံပါတ်2ကတော့လောက၌ရှိသောသွေးဆောင်ဖျားယောင်းသူများဆိုတော့ကျွန်တော်ဖတ်သွားတဲ့တေယောအခန်းကြီး2အပိုင်းငယ်22တေယောအခန်းကြီး2အပိုင်းငယ်26မှာတမန်တော်ရှင်ယောဟန်ကသူခေတ်သူအခါမှာသူနဲ့ခေတ်ပြိုင်ယုံကြည်သူတွေကိုဒီအကြောင်းနဲ့ပတ်သက်ပြီးတော့မှလေးလေးနက်နက်သူတတိပေးခဲ့တာဖြစ်ပါတယ်ဆိုတော့ဒီကျွန်တော်အင်္ဂလိပ်မှာတော့ seducer လို့ခေါ်တယ်seduce ဆိုတဲ့စကားလုံးဒီ seduce ဆိုတဲ့စကားလုံးကအံ့ဩစရာကောင်းတာကအဲ့ဒီအသုံးနှုန်းကိုတခြားအပြင်လောကမှာထက်တမန်ကျမ်းစာထဲမှာပဲကျွန်တော်တို့တွေ့နိုင်တာဖြစ်ပါတယ်ဒီ seduce ဆိုတဲ့စကားလုံးက to lead astray to cause to error မြန်မာမှုပြုမယ်ဆိုရင်လမ်းလွဲရာသို့ဥဆောင်သည်အမှားဖြစ်စေသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ် seduce ဆိုတဲ့စကားလုံးဟာတမန်ကျမ်းစာစာမျက်နှာထက်မှာပဲရေးသားဖော်ပြပြီးတော့မှသုံးစွဲထားတဲ့ဝေါ်ဟာရဖြစ်ပြီးတော့မှအဓိပ္ပာယ်ကတော့ to lead astray to cause to error လမ်းလွဲရာသို့ဥဆောင်သည်အမှားဖြစ်စေသည်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဘယ်ကနေလမ်းလွဲစေတာလဲဘာတွေကိုအမှားဖြစ်စေတာလဲတမန်တရားလမ်းကြောင်းကနေလမ်းလွဲစေတာမျိုးဘာသာရေးတို့ဒီမဟုတ်မိမိထမ်းဆောင်ရမယ့်တာဝန်ဝတ္တရားတွေကနေလမ်းလွဲတဲ့အခါလမ်းချော်တဲ့အခါမှာအသုံးပြုတဲ့စကားလုံးဖြစ်ပါတယ်ဒီစကားလုံးကိုကျွန်တော်တို့အင်္ဂလိပ် version တွေမှာကြည့်တဲ့အခါမှာ KJV လို့ခေါ်တဲ့ King James version နောက်ပြီးတော့မှ revised version ပေါ့နော်ဒီအင်္ဂလိပ်လူမျိုးတွေနဲ့အမေရိကန်လူမျိုးတွေဘာသာပြန်ထားတဲ့ revised version မှာအဲ့ဒီအသုံးနှုန်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တွေ့နိုင်တဲ့ကျမ်းစာတွေကတော့သုတ်တန်21အပိုင်းငယ်26ဟေရှာယအနာဂတိကျမ်းအခန်းကြီး19အပိုင်းငယ်73မာကု73:22ဆောစောကကျွန်တော်ဖတ်သွားတဲ့1ယော2:16ယေဇကျေလအနာဂတိကျမ်းအခန်းကြီး73ပိုင်းငယ်15ဓမ္မရာဇဝင်ဇရုဒဆောင်အခန်းကြီး21ပိုင်းငယ်9တိမောသေဩဝါဒစာပရမတ်ဆောင်အခန်းကြီး4ပိုင်းငယ်1နဲ့ဗျာဒိတ်ကျမ်းအခန်းကြီး2အပိုင်းငယ်20မှာအဲ့ဒီ
seduce ဆိုတဲ့ဟာလာသွေးဆောင်တယ်ဖျားယောင်းတယ်လှည့်စားတယ်လှည့်ဖျားတယ်ဆိုတဲ့ဝေါ်ဟာရကိုကျွန်တော်တမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျမ်းပိုက်အားလုံးကိုကျွန်တော်ဖတ်မယ်ဆိုရင်အချိန်ကုန်နိုင်တဲ့အတွက်ကြောင့်ကျွန်တော်အဲ့ကျမ်းပိုက်ဆိုတော့ကျွန်တော်ရွတ်ဆိုသွားတဲ့ကျမ်းပိုက်တွေထဲကကျမ်းပိုက်တချို့ထဲမှာပါတဲ့စာသားလေးတွေကိုကျွန်တော်ညီကောင်မောင်နှမတွေသိရှိကြားနာနိုင်အောင်ကျွန်တော်ဖတ်ကြားပေးချင်ပါတယ်အရင်ဆုံးကျွန်တော်ဖတ်ချင်တဲ့ကျမ်းစာကယေဇကျေလအနာဂတိကျမ်းအခန်းကြီး73အပိုင်ငယ်10ကိုကျွန်တော်ဖတ်ပြချင်ပါတယ်ယေဇကျေလ73:10အားလုံးအတူတကွကြားနာကြပါစို့ငြိမ်သက်ခြင်းမရှိတော့လဲငြိမ်သက်ခြင်းရှိသည်ဟုသင်တို့ဆိုလက်ငါဤလူတို့ကိုလှည့်စားသောကြောင့်၎င်းတယောက်ကအုတ်ရိုးကိုတီလက်တယောက်ကအင်္ဂလိပ်နဲ့မွမ်းမံလက်ပြုသောကြောင့်၎င်းအထူးသဖြင့်ငြိမ်သက်ခြင်းမရှိဘဲနဲ့ငြိမ်သက်ခြင်းရှိတယ်ဆိုပြီးတော့မှနော် prophet ယေဇကျေလခေတ်မှာရှိနေတဲ့ prophet တွေကဓမ္မဝန်ဆောင်တွေကဣသရေလပရိသတ်ကိုဘာလုပ်လဲဆိုရင်လှည့်စားတာဖြစ်ပါတယ်အဲ့နေရာမှာ seduce လမ်းလွဲစေသည်မှားယွင်းစေသည်ဆိုတဲ့ဝေါ်ဟာရမြန်မာကျမ်းစာမျက်နှာထက်မှာတော့လှည့်စားသောကြောင့်ဆိုတဲ့အသုံးအနှုန်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲနောက်တစ်ခုကသုတ်တန်ကျမ်းအခန်းကြီး21အပိုင်ငယ်26သုတ်တန်21အပိုင်ငယ်26ကိုကျွန်တော်ဖတ်ပြချင်ပါတယ်သုတ်တန်21 26အဲ့မှာတော့ဘလို့သုံးဆွဲထားလဲဆိုရင်sorry ဘာနဲ့တော့ကျွန်တော်နှင်းကြည့်အောင်တနေ့လုံးတက်မဲ့အာချီတက်ဤဖြောင့်မတ်သောသူမူကားမနှမျောပဲစွန့်ကြဲတက်ဤsorry ကျမ်းပိုက်ကအပိုင်ငယ်16မှာဖြစ်လိမ့်မယ်เนาะအပိုင်ငယ်16မှာဉာဏ်ပညာလမ်းမှလွဲသွားသောသူသည်သင်ချိုင်းသားအစုဝေး၌နေရာကျလိမ့်မည်အဲ့မှာလမ်းမှလွဲသွားသောသူဆက်စွာကျွန်တော်ပြောတယ်လေ to lead astray လမ်းလွဲရာသို့ဥဆောင်သည်ဆိုတဲ့ဝေါ်ဟာရအဲ့နေရာမှာတမန်ကျမ်းစာမျက်နှာထက်မှာအသုံးပြုထားတာဖြစ်ပါတယ်ဆိုတော့ပြန်ပြောမယ်ဆိုရင်လှည့်ပြားသွေးဆောင်ခြင်းဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကလမ်းလွဲရာသို့ဥဆောင်သည်အမှားဖြစ်စေသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ဒီခေတ်လောကကြီးထဲမှာမိမိကိုယ်တိုင်မှားယုံများတာမကမိမိရဲ့သွန်သင်ချက်မိမိရဲ့ဝေငှချက်မိမိရဲ့တိုက်တွန်းနှိုးဆော်ချက်မိမိရဲ့သင်ကြားမှုတွေအဖြစ်ကြားနာတဲ့ဓမ္မပိဋကတ်ကိုလမ်းလွဲကိုခေါ်ဆောင်နေတဲ့ so called minister ဓမ္မဝန်ဆောင်လို့နာမည်ခံထားတဲ့အမိခံအမှုတော်ဆောင်တွေကျွန်တော်တို့ရဲ့ခေတ်ပြိုင်လောကကြီးထဲမှာဒုနဲ့ဒေးနဲ့ဟာလာရှိနေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒီနေ့ခရိယန်တွေကအဲ့ဓာတွေကိုမသိတဲ့အခါမှာအဲ့မှားယွင်းတဲ့ဩဝါဒကိုတုံတင်တဲ့နောက်ကိုကောက်ပါအောင်လိုက်ကြတယ်နော်ကောက်ပါအောင်လိုက်ကြတယ်ဒါကြောင့်ဩဝါဒမှားလားမမှားလားဆိုတာကဆရာတယောက်ဆရာမတယောက်ဝေငှတဲ့တပုတ်ဒီတော့တရားဟောချက်နဲ့ကျွန်တော်တို့ကဆုံးဖြတ်လို့မရဘူးဗျသူ့ရဲ့ယုံကြည်မှုအရင်ခံကိုကျွန်တော်တို့ကြည့်ဖို့လိုတယ်နော်မှားယွင်းတဲ့ဩဝါဒဝေငှတဲ့သူတွေလည်းဟာလာကျေးဇူးတော်ချီးမွမ်းခြင်းအကြောင်းဝေငှရင်ကောင်းနေမှာနော်တခုမှပြစ်စရာမရှိအောင်ကိုကောင်းတယ်ဒါပေမဲ့သူတို့ရဲ့တကယ်အခြေခံယုံကြည်ချက်မှာဟာလာပြဿနာရှိတယ်ဆိုရင်တော့ဒါကျွန်တော်သတိထားဖို့တခါကကျွန်တော်တို့ကတပုတ်ကောင်းဟာလာတဏှာကြီးကောင်းတရားဟောချက်လေးကြားပြီးတော့မှဒီဆရာမမှားယွင်းတဲ့ဩဝါဒကိုတည်ဆောင်တယ်လို့ဟာလာငါတို့သင်အုပ်ဆရာပြောတာကလုံးဝမဖြစ်နိုင်ဘူးငါတို့နားထောင်ကြည့်တာအပြစ်မရှိဘူးဖြစ်နိုင်တယ်ဒါပေမဲ့သူ့ဇစ်မြစ်ကိုသွားရမှာသူ့ဇစ်မြစ်ဆိုတာသူတို့ဂိုင်းကနလားအသင်းတော်လားအဖွဲ့အစည်းရဲ့အခြေခံယုံကြည်ချက်ကဘလို့လဲအဲ့ဒါသွားရမှာအဲ့မှာနော်သူတို့က prophet ရှိတယ်ဆိုတာကိုလက်ခံတဲ့အုပ်စုလားကြိမ်ချင်းဖြတ်တောက်တာကိုလက်ခံတဲ့အုပ်စုလားနော်ကျွန်တော်တို့ဒီခရိယန်ဖြစ်ရင်ကျမ်းမာရမယ်ချမ်းသာရမယ်ဆိုတဲ့ဩဝါဒကိုဟာလာအဓိက focus ထားတဲ့အဲ့ဇစ်မြစ်ကိုကျွန်တော်လိုက်ရမယ်အိမ်မက်တွေယူပါယုံတွေကိုအလွန်အကျူးဟာလာယုံတဲ့အဖွဲ့လားနော်
ဒီတည်တဲ့လူတွေကဟာလာငရဲကနေပြန်လွတ်လာနိုင်တယ်ဆိုတော့ဟာလာယုံကြည်မှုကိုတက်ဝင်ယုံကြည်တဲ့သူတွေလားဒါကြီးကျွန်တော်လိုက်ဖို့လိုတယ်လိုက်ဖို့လိုတယ်ဒါကြောင့်အတွေ့အကြုံရင့်ကျက်တဲ့ဟာလာခရိယန်ဘယ်လိုခေါ်မလဲရင့်ကျက်တဲ့ခရိယန်တွေကတော့အဖွဲ့အစည်းတစ်ခုဂိုင်းကနာတစ်ခုရဲ့နာမည်ကိုကြားလိုက်တာနဲ့သဘောပေါက်သွားပြီနော်ဒါကတော့လုံးဝတမာတရားမှာတရားမှာတရားလမ်းချော်တဲ့အဖွဲ့တမာတရားနဲ့ပတ်သက်ရင်ဒီအဖွဲ့ကဖောက်ပြန်ရေးသမားဆိုတာကသင်ပေးစရာမလိုဘူးဒါပေမဲ့မရင်ကျက်တဲ့နုနယ်တဲ့ခရိယန်တွေကတော့မပိုင်းခြားနိုင်ဘူးဗျမပိုင်းခြားနိုင်တော့နိစ္စယဟာလားတချို့ကတော့ဆွေမျိုးတော်ဆက်မှုနဲ့ဝင်လာမယ်ဗျယောက်ျားဘက်ကအမျိုးကနေလားကို့အမျိုးကနေလားအဲ့ doctrine တွေကဝင်လာတတ်တယ်ဗျတခါကြရင်ကို့အလုတ်ရှင်ရမှားယွင်းတဲ့ဩဝါဒကိုလက်ခံထားတဲ့သူကိုကအလုတ်သမားဖြစ်တယ်အလုတ်ရှင်ရဲ့လွှမ်းမိုးမှုနဲ့အဲ့ဩဝါဒကိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေနားထောင်နေရတာမျိုးရှိနိုင်တယ်နော်ဆိုတော့တခါကြရင်ကို့တငယ်ချင်းတွေအစွဲကောင်းလို့အဲ့မှာပါသွားတာလည်းဖြစ်နိုင်တယ်တခါကိုကဟလာဖျားเจ้าလည်းမတက်နိုင်နှုတ်ကွက်တော်လည်းမခံနိုင်တဲ့ခါမှာပြင်းနဲ့ online မှာရှိတဲ့ဒေသနာတွေကိုနားထောင်ရင်းနဲ့နော်ဒေသနာရှင်ရဲ့ presentation ပေါ့နှုတ်ကွက်တော်ဝေငှတဲ့အခါမှာတင်ပြတဲ့ပုံစံကဟလာကောင်းနေတဲ့အခါမှာ presentation လုပ်တဲ့ပုံစံလေးကကောင်းနေတဲ့အခါမှာအဲ့ performance ကိုကြိုက်ရင်နဲ့သူဝေငှချက်ထဲမှာပါတယ်မှားယွင်းတဲ့ဩဝါဒကိုကမသိနေတဲ့အချိန်မှာပင်လင်တဖြည်းဖြည်းနဲ့အဲ့ဒီအရာကကိုကစုပ်ယူမှန်းမသိစုပ်ယူရင်းနဲ့အဲ့ဒီဩဝါဒထဲမှာမျောသွားတာလေဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်လောက၌ရှိတဲ့သွေးဆောင်ဖျားယောင်းသူများဆိုတဲ့အမှုရာအောက်မှာကျွန်တော်ပထမဆုံးဗာဆွေးနွေးခဲ့လဲဆိုရင်အဲ့သွေးဆောင်ဖျားယောင်းခြင်းဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်ဖွင့်ဆိုခဲ့ပါတယ်အဓိပ္ပာယ်ကတော့လမ်းလွဲရာသို့ဥဆောင်သည်အမှားဖြစ်စေသည်ဘယ်ကနေလဲတမာတရားရှိရင်ဆွဲတမာတရားလမ်းကြောင်းကနေလက်ရဘက်ပဲဖြစ်ဖြစ်လက်ဝဲဘက်ပဲဖြစ်ဖြစ်ဟာလာသွေးဖြီစေတဲ့အရာမှန်သမျှဟာတနည်းအားဖြင့်ပြောမယ်ဆိုရင်သွေးဆောင်ဖျားယောင်းခြင်းထဲမှာပါတယ်ဆိုတာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဒါတော့ကျွန်တော်ဒီလောက်ပဲခြံထားလိုက်ပြီးတော့မှနံပါတ်1ခေါင်းစဉ်ကိုကျွန်တော်တို့သွားရအောင်သွေးဆောင်ဖျားယောင်းခြင်းဆိုတာဘာလဲကျွန်တော်သိသွားပြီကဲနောက်ထပ်ဘီခေါင်းစဉ်အငယ်တစ်ခုပေါ့အဲ့မှာတော့ဘယ်ကနေကျွန်တော်တို့ကိုသွေးဆောင်ဖျားယောင်းတာလဲဘယ်ကနေဘယ်ကိုဘယ်ကနေဘယ်လိုကျွန်တော်တို့ကိုသွေးဆောင်ဖျားယောင်းတာလဲနှစ်ချက်ပဲကျွန်တော်ပြောမယ်ပထမတစ်ချက်ကဒီသွေးဆောင်ဖျားယောင်းသူများကကျွန်တော်တို့ကိုသွေးဆောင်ဖျားယောင်းတဲ့အခါမှာဘယ်ကနေသွေးဆောင်ဖျားယောင်းလဲဆိုရင်ဧဝံဂေလိတရားဤရိုးရှင်းမှုကနေကျွန်တော်တို့ကိုသွေးဆောင်ဖျားယောင်းတာဖြစ်ပါတယ် Gospel simplicity ဧဝံဂေလိသတင်းကောင်းရဲ့အမတန်မှရိုးရှင်းတဲ့အနှစ်သာရကနေကျွန်တော်တို့ကိုသွေးဖြီးစေတာဖြစ်တယ်လမ်းချော်စေတာဖြစ်တယ်စစ်မှန်တဲ့ဧဝံဂေလိတရားရဲ့ဟာလာအနှစ်သာရကနေကျွန်တော်တို့ကိုအပြင်ဘက်ရောက်စေတာဖြစ်ပါတယ်အဲ့ဒီအတွေ့အကြုံကဘာမှကျွန်တော်တွေ့ရလဲဆိုရင်ဂလာတိပြည်၌ရှိတဲ့အသင်းတော်များကိုတမန်တော်ရှင်ပေါလုစာရေးတဲ့အခါမှာတမန်တော်ရှင်ပေါလုတော့ကိုစိတ်ပိုင်းဆိုင်ရာမှာထိခိုက်နေတာဖြစ်ပါတယ်တကယ်တော့ဂလာတိပြည်၌ရှိတဲ့အသင်းတော်တွေဟာတမန်တော်ရှင်ပေါလုနဲ့ဗာနဗတို့ရဲ့ပထမသာသနာပြုခီးစဉ်မှာဧဝံဂေလိဝေငှခဲ့တဲ့တပါးမျိုးသားဒေသဖြစ်ပါတယ်ပြောမယ်ဆိုရင်တမန်တော်ရှင်ပေါလုနဲ့ဗာနဗတို့ရဲ့ဝိညာဉ်ရေးရာသားသမီးတွေဖြစ်ပါတယ်နော်နောက်ဒီဂလာတိဩဝါဒစာရဲ့ထူးခြားချက်ကဂျန်နဲ့ကောရိန္သုတို့နော်အေဖက်တို့ဖိလိပ္ပိတို့သက်သာလောနိတ်တို့ကောလောသဲတို့ယောမတို့ကဒီတန္တရအသင်းတော်တပါးချင်းစီကိုရေးတဲ့ဩဝါဒစာတွေဖြစ်ပါတယ်ဂလာတိဩဝါဒစာကတော့တမန်တော်ရှင်ပေါလုကဘလို့သုံးဆွဲထားလဲဆိုရင်ဂလာတိပြည်၌ရှိသောအသင်းတော်များကိုငါကြားလိုက်ပါ၏လို့ပြောတဲ့အတွက်ကြောင့်ဂလာတိအသင်းတော်ကတပါးတည်းမဟုတ်ဘူးဂလာတိဩဝါဒစာရေးသားခြင်းခံရတဲ့အသင်းတော်တွေကဂလာတိပြည်မှာရှိတဲ့စေကနန်းမကတော့အသင်းတော်တွေကိုတမန်တော်ရှင်ပေါလုကစာရေးနေတာဖြစ်ပါတယ်ဆိုတော့အဲ့မှာတမန်တော်ရှင်ပေါလုပြောတဲ့အရာလေးကျွန်တော်ဖတ်ပြမယ်ဂလာတိ1:6ကနေ10မှာကျွန်တော်အားလုံးတော့မဖတ်တော့ဘူးလိုအပ်တဲ့အစိတ်ပိုင်းတွေကျွန်တော်ဖော်ပြခြင်းတယ်ခရစ်တော်၏ကျေးဇူးတော်အားဖြင့်သင်တို့ကိုခေါ်တော်မူသောသူနှင့်
ဤမြလောက်မြန်မြန်ခွာ၍သင်တို့သည်အခြားသောဧဝံဂေလိတရားကိုခံယူကြသောကြောင့်ငါသည်အံ့ဩခြင်းရှိ၏တဲ့တမန်တော်ရှင်ပေါလုကတော့သူရောက်နေတဲ့အချိန်မှာဘာသွန်သင်လဲအရှင်ယေရှုသာလင်ကယ်တင်ခြင်းခရစ်တော်ကလွဲရင်ငါတို့ကိုအပြစ်ကနေကယ်တင်နိုင်တဲ့သူမရှိဘူး only Jesus ယေရှုသာလင်ကယ်တင်ရှင်ရှင်ပေါလုကအဲ့ဒါအပြတ်ပြောတာယေရှုသာလင်ကယ်တင်ရှင်ယေရှုမှတပါးအခြားမိသောကယ်တင်ခြင်းမရှိအဲ့ချိန်တုန်းကဂလာတိပြည်မှာရှိတဲ့တပါးမျိုးသားတွေကယုံကြည်သူဖြစ်လာတယ် hallelujah praise the lord hallelujah ဘုရားရှင်နာမဘုန်းကြီးပါစေပေါ့မကြဘူးတမန်တော်ရှင်ပေါလုအဲ့ဒေသကနေပြန်လဲထွက်ခွာသွားပြီးတဲ့နောက်ပိုင်းမှာယူဒဘာသာဝင်တွေအဲ့ဒေသကိုပြန်ရောက်လာတယ်ယူဒဘာသာဝင်တွေကဘာသွန်သင်လဲယေရှုကိုယုံကြည်ယုံနဲ့ကယ်တင်ခြင်းခံစားရတယ်ဆိုတာအဲ့ဒီကယ်တင်ခြင်းကလုံလောက်တဲ့ကယ်တင်ခြင်းမဟုတ်ဘူးယေရှုကိုလည်းယုံရမယ်အယေပြားလိမင်္ဂလာလည်းခံရမယ်ယေရှုကိုလည်းယုံရမယ်ပြည့်ညတ်တော်လည်းစောက်ရှောက်ရမယ်ယေရှုကိုလည်းယုံရမယ်ပြီးလို့ရှိရင်ယေရှုအပေါင်းနောက်ထပ်အခြားသောဝိနည်းအထုံးဖွဲ့တွေထပ်ဖြည့်ရမယ်အဲ့ဒါမှငါတို့ရဲ့ကယ်တင်ခြင်းကဖူလုံမှုရှိမယ်လုံလောက်မှုရှိမယ်ဆိုပြီးတော့မှအာသာ gospel လို့ခေါ်တဲ့အခြားသောဧဝံဂေလိကိုယူဒဘာသာဝင်တွေကဂလာတိပြည်မှာရှိတဲ့အသင်းတော်ယုံကြည်သူများကြားထဲမှာသွန်သင်တာပဲဖြစ်ပါတယ်ဝမ်းနည်းစရာကောင်းတာကတမန်တော်ရှင်ပေါလုရဲ့ဝိညာဉ်ရေးရာသားသမီးဖြစ်တဲ့ဂလာတိပြည်မှာရှိတဲ့ခရိယန်တွေကအချိန်တူလင်းအတွင်းမှာမှားယွင်းတဲ့ဩဝါဒနောက်ကိုလိုက်ပါသွားတဲ့ပြဿနာပဲဖြစ်ပါတယ်အဲကြောင့်တမန်တော်ရှင်ပေါလုကဂလာတိဩဝါဒစာအခန်းကြီး3မှာဆိုသူဘလောက်တောင်ပြောလဲနာနာကျင်ကျင်နဲ့နော်သူဘယ်လိုပြောလဲပညာမဲ့သောဂလာတိလူတို့အယူတွေလို့ပြောလားအယူအမိုက်ကောင်တွေလို့ပြောတာပညာမဲ့သောဂလာတိလူတို့လဝါကတိုင်းမှာအသေးခံတော်မူသောယေရှုခရစ်ကိုသင်တို့မျက်မှောက်၌ထင်ရှားစွာပြပြီးသည်ဖြစ်၍တမန်တရားကိုနားမထောင်စေခြင်းကသင်တို့ကိုအဘယ်သူပြုစားသနည်းတဲ့ဟမ်မင်းတို့ဘယ်သူပြုစားလိုက်တာလဲတလောက်အချိန်တူလေးအတွင်းမှာလဝါကတိုင်းမှာမင်းတို့နဲ့ငါတို့အတွက်အသေးခံတဲ့ခရစ်တော်ကိုမင်းတို့ကအရာမထင်အောင်လမ်းဘေးရောက်အောင်မြောင်းထဲရောက်အောင်မင်းတို့လှုပ်လိုက်တာကိုကြည့်ချင်ပြီးမင်းတို့ကိုဘသူကများပြုစားလိုက်တာလဲဒါကြောင့်ပြန်ပြောမယ်ဆိုရင်ဒီနေ့21ရာစုခေတ်မှာလဲဖျားယောင်းသွေးဆောင်သူများကဧဝံဂေလိတရားကနေကျွန်တော်တို့ကိုဧဝံဂေလိတရားရဲ့ရိုးရှင်းမှုဧဝံဂေလိတရားရဲ့သေသက်မှုလှပမှုအနှစ်သာရကနေယနေ့21ရာစုခရိယန်တွေကိုဘာလုပ်လဲလမ်းလွဲစေတာဖြစ်ပါဆိုလိုချင်တာပါလဲမင်းတို့ကြားထားတယ်ခရစ်တော်နဲ့အတူသေတယ်မြုပ်တယ်ထမြောက်တယ်ဆိုတဲ့ကတိုင်တရားဟာမင်းတို့ကောင်းငင်ရောက်ဖို့အတွက်မလုံလောက်ဘူးအားကြောင့်မင်းတို့ဘာလုပ်ရမလဲနော်ဟလာမင်းတို့ဟလာအခြားသောဘာသာစကားပြောရမယ်အခြားသောဘာသာစကားပြောခြင်းဆိုတာကယ်တင်ခြင်းရောက်ခြင်းရဲ့လက္ခဏာသက်သေဝိညာဉ်တော်၌ဗတ္တိဇံခံခြင်းရဲ့လက္ခဏာသက်သေဆိုတဲ့ဟလာဧဝံဂေလိတရားမှာထပ်မံဖြည့်စွတ်တဲ့သုံးသင်ချက်တွေနော်ကျွန်တော် YouTube မှာကြည့်ဘူးတဲ့ဒီဓမ္မဝင်ဆောင်တယောက်မျိုးသမီးပဲသူဘယ်လောက်တော့ပြောလဲအခြားသောဘာသာစကားမပြောတဲ့သူတွေဟာသေရင်ငရဲရောက်မယ်ဆိုတဲ့အထိသူတရားဟောချက်တည်းမှာသူကပြတ်သားသားပြောတာဘယ်လောက်ကြောက်စရာကောင်းလဲဘယ်လောက်ကြောက်စရာကောင်းလဲဘယ်လောက်ကြောက်စရာကောင်းလဲဘယ်လောက်စိုးရင်စရာကောင်းလဲနော်မနုမနယုံကြည်သူတွေသာဒီတရားဟောချက်တွေနားထောင်ရင်စိတ်ဝေဒနာရနိုင်ဟာငါတို့အာသာထမ်းလည်းမပြောတတ်ဘူးအခြားသောဘာသာစကားပြောမှကောင်းငင်ရောက်မယ်ဆိုတော့ငါတို့ကတော့ကောင်းငင်ရောက်တော့မှမဟုတ်ဘူးဆိုပြီးတော့မှပြဿနာတက်နိုင်တယ်ဒါကပြောမယ်ဆိုရင် gospel simplicity လို့ခေါ်တဲ့ဧဝံဂေလိတရားရဲ့ရိုးရှင်းမှုကနေကျွန်တော်တို့ကိုလွဲချော်စေတဲ့တုံသင်မှုတွေဖြစ်ပါတယ်အခုခေတ်မှမဟုတ်ဘူးနော်တမန်တော်ရှင်ပေါလုတို့ခေတ်ကလေးကဒါကဘာခေါ်မလဲနေရာယူနေပြီဒီခေတ်မှာအများများတယ်ဒီခေတ်မှာဒီလိုတုံသင်ချက်တွေနေရာတိုင်းမှာမှိုလိုပေါက်နေတယ်အားကြောင့်အတိတ်ကာလဟလာကျွန်တော်တို့ ਨੇ ဟလာလက်တွဲခဲ့ဘူးတဲ့သူတွေပဲဖြစ်ဖြစ်နော်တချို့ဓမ္မဝင်ဆောင်တွေဆိုဘယ်လောက်တောင်ပြောလဲနော်ဒီတမာတရားအသင်းတော်လို့ပြောတဲ့အသင်းတော်မှာအမှုတော်ဆောင်တုန်းကဘောင်ကင်မဖြစ်ခဲ့ပါဘူးအခုမှဘောင်ကင်ဖြစ်တယ်အဲ့လိုတုံသင်တဲ့လူရှိတယ်အဲ့လိုတုံသင်တဲ့ပုဂ္ဂိုလ်ရှိတယ်နော်တကယ်ဆရာကြီးနေရာမှာရှိခဲ့ဘူးတဲ့လူတွေသူတို့တရားဟောချက်တွေမှာပြောလဲနော်ဒီအသင်းတော်မှာနေတုန်းကကျွန်တော်တို့ကယ်တင်ခြင်းမရောက်ပါဘူးအခုမှကယ်တင်ခြင်းရောက်တာပါ
ကဲတင်ချင်းမရောက်ခဲ့တဲ့အတွက်ကြောင့်အမှုတော်ဆောင်နေရင်းနဲ့ကိုအပြစ်တွေအများကြီးတည်းလုတ်ခဲ့ဘူးပါတယ်နောက်သူတို့ရဲ့ဟလာအဖွဲ့အစည်းတစ်ခုကနေအဖွဲ့အစည်းတစ်ခုကိုပြောင်းပြီးတဲ့နောက်ပိုင်းမှာသူတို့ရဲ့တရားဟောချက်တုံသင်ချက်တွေမှာဘာတွေပါလာလဲအမှုတော်ဆောင်လုတ်တာနှစ်ပေါင်း10စုနှစ်တစ်ခုမကနှစ်ခုမကလုတ်ခဲ့ပြီမဲ့မဘောပါဘူးအခုမှဘောပါတယ်ဝမ်းနေစရာကောင်းတယ်နော်တချို့ကြတော့မှားယွင်းတဲ့ဩဝါဒကိုတကယ်ကိုယုံလို့ပြောတာဖြစ်တယ်တချို့ကြတော့သူတို့ပါဝင်ချိတ်ဆက်တဲ့အသင်းတော်အဖွဲ့အစည်းရဲ့ယုံကြည်မှုကိုသူတို့နှုတ်ကနေဝန်ခံပြမှဒီအသင်းတော်အဖွဲ့အစည်းမှာအမှုတော်ဆောင်လို့ရမှာဖြစ်တဲ့အတွက်ကြောင့်သူတို့အထဲမှာမယုံရင်တော့မှသူတို့ဗဇက်ကနေယုံကြည်တဲ့စကားလုံးတွေကိုအပေါ်ယံဆန်ဆန်သူတို့ပြောပြတာလေတချို့ရှိကောင်းရှိနိုင်တချို့ရှိတယ်လေဗတ္တိဇံမင်္ဂလာဆိုတာတစ်ခါပဲခံရမယ်လို့ယုံကြည်ထားတဲ့သူတွေကဟာလာသူတို့အမှုတော်ဆောင်ဖို့အသစ်ဝင်ရောက်တဲ့အသင်းတော်ကဟာလာခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်နာမ၌ဗတ္တိဇံခံရုံနဲ့မလုံလောက်ဘူးယေရှုနာမ၌ဗတ္တိဇံခံရမယ်ဆိုတဲ့တုံသင်မှုကိုစုပ်ကင်ထားတဲ့အခါမှာသူတို့လည်းဗာပြန်လုပ်လေယေရှုနာမ၌ဗတ္တိဇံပြန်ခံတယ်ယုံလားဆိုတော့ယုံလို့မဟုတ်ဘူးစပွန်ဆာကြောင့်ဒီလိုခံမှပဲဒီအဖွဲ့အစည်းနဲ့ချိတ်ဆက်ပြီးဆက်ပြီးအလုပ်လုပ်လို့ရမယ်ဆိုတော့ဒီအဖွဲ့အစည်းရဲ့ဘောင်ကနာအတိုင်းသူတို့လုတ်ပြရတာတွေရှိတယ်ကျွန်တော်ဒီနေ့ကျွန်တော်ပြောချင်တာကဧဝံဂေလိတရားရဲ့ရိုးရှင်းမှုကနေမှားယွင်းတဲ့သွေးဆောင်ဖျားယောင်းသူတွေကကျွန်တော်တို့ကိုခေါ်ထုတ်နေတယ်ဒါကြောင့်တမန်တော်ရှင်ပေါလုကနှစ်ကောအခန်းကြီး7အထူးသဖြင့်အပိုင်ငယ်4ကိုကျွန်တော်ဖတ်ပြမယ်နှစ်ကော7တစ်ကနေ6ပေါ့နော်သူကဒီမှာဘာနဲ့နှိုင်းရှင်လဲဆိုရင်အေဝါကိုအေနေဥယျာဉ်မှာစာတန်သွေးဆောင်တဲ့အခါမှာအေဝါဟာဘုရားသခင်ပေါ်မှာချစ်တဲ့စိတ်ပျောက်ပြီးတော့မှမှားယွင်းမှုနောက်ကိုလိုက်သွားသလိုယနေ့21ရာစုယုံကြည်သူတွေလည်းအလားတူမျိုးဖြစ်မှာကိုတမန်တော်ရှင်ပေါလုစိုးရိမ်တဲ့အတွက်ကြောင့်သူ့ရဲ့ဩဝါဒစာမှာဖော်ပြထားတာဖြစ်ပါတယ်ကျွန်တော်ဖတ်ပြမယ်နော်အကြောင်းမူကားတဲ့ငါသည်တင်တို့ကိုတီလာနှင့်ပြည့်စုံသောသတို့သမီးကညာကဲ့သို့ခရစ်တော်အားဆက်သက်အံ့သောငါတင်တို့ကိုလင်တဦးနှင့်ထိမ်းများဆောင်နှင်းပြီးသောကြောင့်ဘုရားသခင်အလိုတော်အတိုင်းစိုးရင်သောစိတ်နှင့်တင်တို့ကိုစောက်ရှောက်လက်နေ၏ကောရိန္သုအသင်းတော်မှာရှိတဲ့အသင်းသူအသင်းသားတွေအပေါ်မှာတမန်တော်ရှင်ပေါလုကသတို့သားစီကိုသတို့သမီးကိုခေါ်ဆောင်သွားရတဲ့အစေခံချုံတယောက်လိုပဲသတို့သားစီမရောက်ခင်မှာသတို့သမီးဟာလမ်းခုလက်မှာဟာလာမဲ့တပေါက်မစွန်းစေဖို့အတွက်စိုးရင်စိတ်ကြီးစွာနဲ့ကာကွယ်စောက်ရှောက်တဲ့ပုံရိပ်ကိုတမန်တော်ရှင်ပေါလုကသုံးနှုန်းထားတာဖြစ်ပါတယ်။ဒါသူကဆက်ပြောတယ်။မွေသည်တဲ့မိမိပရိရဲ့အားဖြင့်အေဝါကိုလှည့်စားတဲ့ကဲ့သို့သင်တို့သည်စိတ်ဆိုးမြင့်ယိုယွင်း၍ခရစ်တော်ကိုအကျွင်းမဲ့ချစ်တော်စိတ်ပြောင်းမိဟုစိုးရင်ချင်းရှိ၏။ငါစိုးရင်တယ်တဲ့။အေဝါဟာမွေရဲ့လှည့်ဖျားခြင်းကိုခံပြီးတော့ဟာလာယိုယွင်းစိတ်ယိုယွင်းသလိုမင်းတို့ယုံကြည်သူတွေလဲကောရိန္သုမြို့မှာရှိတဲ့ယုံကြည်သူတွေလဲခရစ်တော်ကိုချစ်တဲ့စိတ်ရော့သွားမှာငါစိုးရိမ်တယ်တဲ့ကဲဘလို့အကြောင်းတွေကခရစ်တော်ကိုချစ်တဲ့စိတ်ရော့စေနိုင်တာလဲအပိုင်ငယ်လေးမှာသင်တို့ရှိရာသို့ရောက်လာသောသူသည်ငါတို့မဟောမပြောသေးသောယေရှုတပါးကိုဟောပြောတော်၎င်းသင်တို့သည်မခံရသေးသောဝိညာဉ်တော်တပါးကိုခံရတော်၎င်းနားမထောင်သေးသောဧဝံဂေလိတရားစကားကိုနားထောင်တော်၎င်းထိုသူတို့သည်ထိုသူကိုတီးခံကောင်း၏လို့ပြောပါမင်းတို့စီမှာရောက်လာတဲ့လူတွေကဟာလာငါတို့မဟောပြောဘူးတဲ့ယေရှုတပါးအကြောင်းကိုနောက်ထပ်ယေရှုအသစ်ပေါ့ဗျာပုံစံကွဲတဲ့ယေရှုအကြောင်းကိုဟောပြောတာပဲဖြစ်ဖြစ်ငါတို့မဟောပြောဘူးတဲ့ဝိညာဉ်တော်အကြောင်းကိုဟောပြောတာပဲဖြစ်ဖြစ်ငါတို့မဟောပြောဘူးတဲ့ဧဝံဂေလိတရားကိုဟောပြောတဲ့အခါမှာဖြစ်ဖြစ်မင်းတို့တီးခံကောင်း၏ဒါတို့မင်းတို့ခံရဖို့ကောင်းတယ်ဒီအရာတွေကိုမင်းတို့အကောင်းဆုံးရင်ဆိုင်ဖို့ကောင်းတယ်ဆိုပြီးတော့မှကောရိန္သုမြို့မှာရှိတဲ့ယုံကြည်သူတွေကိုတမန်တော်ရှင်ပေါလုကတတိပေးဖော်ပြတာဖြစ်ပါတယ်ယနေ့ချက်တော်မိတ်ဆွေ20ရာစုခေတ်ကြီးမှာရှင်ပေါလုပြောသလိုနော်အသစ်သောယေရှုတွေအသစ်သောဝိညာဉ်တော်တွေအသစ်သောဧဝံဂေလိတရားတွေဟာလေလှိုင်းထဲမှာအရှံပဲပလူပြန်အောင်ရှိနေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်မှားယွင်းသောသွေးဆောင်သူများဟာဧဝံဂေလိတရားရဲ့ရိုးရှင်းမှုကနေကျွန်တော်တို့ကိုသွေးဖဲစေတယ်လမ်းချော်စေတယ်ဘလို့အားဖြစ်လဲခရစ်တော်ကိုယုံကြည်ယုံနဲ့ကယ်တင်ခြင်းရောက်တယ်ဆိုတာမဖြစ်နိုင်ဘူးအကျင့်ပါရမယ်တစုံတစ်ခုလှုပ်ဆောင်ရမယ်တစုံတစ်ခုသောဘာသာစကားပြောရမယ်တစုံတစ်ခုသောလက္ခဏာတသက်ရှိရမယ်ဆိုတဲ့ဟာလာဧဝံဂေလိတရားကိုထပ်မံဖြည့်စွတ်တဲ့အသစ်သောသွန်သင်ချက်တွေနဲ့ပေါင်းဆက်ပြီးတော့မှယုံကြည်သူတွေရဲ့ကယ်တင်ခြင်းစိတ်ချမှုကိုအနောက်ရှက်ပေးတဲ့သွန်သင်ချက်တွေတိုက်ခိုက်တဲ့သွန်သင်ချက်တွေဟာလာ
စိတ်မချစေတဲ့တုံသင်ချက်တွေနဲ့21ရာစုခေတ်ကြီးမှာ21ရာစုအသင်းတော်ကိုစာတန်မာနသည်လောက၌ရှိသောမှားယွင်းသွေးဆောင်သူများအဖြစ်အကြီးအကျယ်တိုက်ခိုက်တဲ့အချိန်ကာလဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲပထမတစ်ချက်ကဧဝံဂေလိတရားရဲ့ရိုးရှင်းမှုကနေကျွန်တော်တို့ကိုလမ်းချော်စေတယ်လှည့်ဖျားတယ်ဒုတိယဖယားသခင်ရဲ့အလိုတော်ကနေကျွန်တော်တို့ကိုလမ်းချော်စေတယ်လှည့်ဖျားတယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကပောက်ကျန်ခန်းကြီး3ပိုက်ငယ်1ကနေ8မှာပထမဆုံးလူသားဖြစ်တဲ့လူယောက်ျားနဲ့လူမိန်းမကိုစာတန်သွေးဆောင်တဲ့အမှုရာကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်နော်သူတို့လင်မယား2ယောက်ကိုဖယားသခင်ကသူတို့ကိုဗာပြောထားလဲအေဒင်ဥယျာဉ်ကိုပြုစုပါစောက်ရှောက်ပါတာဝန်ပေးထားတယ်ပြီးတော့အမိန့်လည်းပေးထားတယ်အဲ့ဒါပါလဲကောင်းမကောင်းသိကြွားအပင်ရဲ့အသီးကိုမစားရဆိုတဲ့အမိန့်တော့ဒါနဲ့သူတို့အေဒင်ဥယျာဉ်မှာဖယားအလိုတော်သူတို့သိပြီးပြီလေဖယားအလိုတော်ကကောင်းမကောင်းသိကြွားအပင်ရဲ့အသီးမစားရဘူးဖယားအလိုတော်ကအေဒင်ဥယျာဉ်ကြီးကိုပြုစုစောက်ရှောက်ရမယ်ဒါသူတို့သိပြီးပြီဒီတိုင်းသွားလို့ကတော့စာရမဏသူတို့ကိုဘလို့နည်းနဲ့မှထိလို့မရဒါပေမဲ့စာရမဏလာသွေးဆောင်တဲ့အခါမှာနော်တိမောသေဩဝါဒစာဒုတိယဆောင်တိမောသေဩဝါဒစာပထမဆောင်အခန်းကြီး2ပိုက်ငယ်14အရာဆိုရင်ကျမ်းစာကပြောလဲအာဒံသည်လှည့်ဖြားခြင်းကိုမခံအာဒံကိုစာတန်သွေးမဆောင်ဘူးလို့ကျမ်းစာကပြောတာမဟုတ်ဘူးအေဝါကိုသွေးမဆောင်ခင်မှာအာဒံကိုလည်းစာတန်မာနကသွေးဆောင်ခဲ့ပါတယ်အာဒံသည်လှည့်ဖြားခြင်းကိုမခံလို့ပြောတာကအာဒံသည်သွေးဆောင်ဖြားယောင်းခြင်းကိုခံရတော်ညာလဲအာဒံကိုစာတန်သည်လိန်ဖို့ကြိုးစားတော်ညာလဲစာတန်ရဲ့အလိန်အညာလှည့်ကွက်တွေထဲမှာအာဒံမကြဆုံးဘူးလို့တိမောသေဩဝါဒစာမှာရှင်ပေါလုကပြောတာဖြစ်ပါတယ်ဘာတူကြသွားလဲအေဝါကြသွားတယ်သွေးဆောင်တာကတော့2ယောက်လုံးခံရတာပဲเนาะယောက်ျားလည်းခံရတယ်မိန်းမလည်းခံယောက်ျားကသွေးဆောင်ခြင်းနောက်ကိုမပါဘူးမိန်းမကသွေးဆောင်ခြင်းနောက်ကိုပါသွားတယ်ဆိုလိုချင်တာကအေဝါသည်စာတန်ရဲ့သွေးဆောင်ခြင်းကိုဝန်ခံခြင်းအဖြစ်ဖယားသခင်ရဲ့အလိုတော်ကနေသူဘာဖြစ်သွားလဲလွဲချော်သွားတာဖြစ်ပါကျွန်တော်အတွက်ဆိုပါရှိလဲအိမ်တော်မပြုတ်သေးတဲ့အပြိုလူပြိုတွေဒီပိဿတ်ထဲမှာရှိမယ်ဆိုရင်မယုံကြည်သောသူတွေနဲ့တွဲပေး၍စန့်ကျင်ဘက်ဖြစ်သောတပုတ်ကိုမထမ်းနဲ့ဒါဖယားအလိုတော်တရားမှာတရားဖယားအလိုတော်ဒါပေမဲ့ကျွန်တော်တို့ဘာဖြစ်နိုင်လဲအလိုတော်တွေအများကြီးထဲမှာတခြားအလိုတော်တွေငါဆယ်ဘုတ်တပုတ်ငါမှန်မှန်ပေးမယ်ကျမ်းစာမှန်မှန်ဖတ်မယ်စုမှန်မှန်တောင်းမယ်အေဝံဂေလိဟောမယ်မိဘစကားနားထောင်မယ်ကျန်တာအားလုံးငါနာခံမယ်ကွာဒီတစ်ချက်လေးပဲမယုံကြည်သောသူနဲ့တွဲပေး၍တဘိုးမထမ်းနဲ့ဆိုတဲ့တစ်ချက်လေးပဲငါချိုးဖောက်မယ်ဒါဆိုရင်တော့ငါဝန်ခံထားတဲ့နှုတ်ကပတ်တော်တွေအများကြီးကငါ့ကိုအဖတ်ဆယ်မှာပဲဆိုတဲ့ကိုရသိစိတ်ဖြီလို့ခေါ်မှာပေါ့နော်ကိုလုံးမဲ့အပြစ်ကိုကဖော့လေးတွေးပြီးတော့မှတချို့ယုံကြည်သူကလှုပ်တတ်တယ်ဗျဒါလည်းကျွန်တော်ပြောချင်တာအလိုတော်ကနေလွဲချော်တဲ့အရာပဲဖြစ်ပါတယ်နှုတ်ကပတ်တော်ကတားမြစ်ထားတဲ့အရာတွေအတွက်ကျွန်တော်တို့ဘက်ကနေစောရကတက်ပိုင်ခွင့်အယူခံပိုင်ခွင့်နှုတ်ကပတ်တော်ကိုကျွန်တော်တို့ရဲ့ကိုယ်ပိုင် idea နဲ့ပြင်ဆင်ပိုင်ခွင့်မရှိဘူးဆိုတော့မိတ်ဆွေသိထားဖို့လိုပါတယ်ဒါကြောင့်စာရမဏသည်အလိုတော်ကိုလွဲချော်စေခြင်းအဖြစ်တချို့ရှိတယ်လေနှလုံးထီသုံးလုံးထီကနိုင်ငံတော်အစိုးရကိုယ်တိုင်ပုံမှန်တွေတက်ပြီးတော့မှလောင်ကစားမှုနဲ့ဖမ်းတဲ့အတွက်ကြောင့်ငါတို့လုတ်ပိုင်ခွင့်မရှိဘူးဒါပေမဲ့ငါတို့ဒီအောင်ပါလေးထီကြတော့အစိုးရကိုယ်တိုင်တရားဝင်ခွင့်ပြုထားတဲ့အတွက်ကြောင့်ယုံကြည်သူတယောက်ဟာအောင်ပါလေးထီထိုးရင်တော့အပြစ်ရောက်မှာမဟုတ်ဘူးဒါလည်းအလိုတော်ကနေလွဲချော်စေတဲ့အရာဖြစ်တယ်တချို့ဆရာတွေသွန်သင်တာကျွန်တော်ကြားဘူးတယ်ဘလို့သွန်သင်လဲရန်သူလက်နဲ့ကိုယ်လက်နဲ့ရန်သူဥစ္စာကိုယ်ဥစ္စာလောကမှာရှိတဲ့ငွေကြေးတွေကိုစာတန်ပိုင်တယ်တဲ့စာတန်ပိုင်တဲ့ငွေကြေးတွေကိုလောင်းကစားပဲလှုပ်ထီပဲထိုးဘလို့နီးနေမဆိုငါတို့ပြန်ယူရမယ်ဆိုပြီးတော့မှတချို့သွန်သင်တာလည်းကျွန်တော်ကြားဘူးတယ်တချို့ဆိုရင်ကိုယ်အသင်းသားချဲထိုးပြီးချဲပေါက်တာကိုအားရပါရကျေးဇူးတော်ချီးမွမ်းပေးတဲ့ဓမ္မဝန်ဆောင်လည်းရှိတယ်ဒါကကျွန်တော်ပြောချင်တာအလိုတော်ကနေလွဲတဲ့ဟာအလိုတော်ကနေလွဲချော်နေတာနော်အခုဆိုပို့ဆိုးပြီလေအွန်လိုင်းမှာဆော့တဲ့ game တွေအများကြီးပဲနော်ပေါ်နေပြီနော်လူကိုဆွဲဆောင်နေတာနော်အမျိုးမျိုးCB ပေးနဲ့လည်းဒီပတ်စံထုတ်လို့ရတယ် K ပေးနဲ့လည်းရတယ် Weight Money နဲ့လည်းရတယ်ဟာကျင်ညာနေတာဟိုဗီဒီယိုတူတူလေးတွေဗျာ9မိနစ်6မိနစ်9မိနစ်ဗီဒီယိုကလစ်လေးထဲမှာအဲ့ဒီရုပ်ရှင်ကဘလို့ပဲကြည့်အဲ့လောင်ကစားရောက်သွားတယ်မရတဲ့နည်းနဲ့ကိုလောင်ကစားကြော်ညာအောင်ထည့်တာဒီနေ့ကျွန်တော်ပြောချင်တာစာရမဏကဘာလုပ်နေလဲ
အေးဝင်ကလေးတရားရဲ့ရိုးရှင်းမှုကနေကျွန်တော်တို့သွေးဖြီသွားအောင်ဖယားသခင်အလိုတော်ကနေကျွန်တော်တို့သွေးဖြီသွားအောင်လှုပ်ဆောင်နေတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ကဲနောက်တစ်ချက်ကိုသွားရအောင်ဘယ်ကနေလဲအေးဝင်ကလေးတရားရဲ့ရိုးရှင်းမှုကနေဘယ်ကနေလဲဖယားသခင်အလိုတော်ကနေကျွန်တော်တို့ကိုလွဲချော်စေတယ်ကဲနောက်တစ်ချက်ကဘာတွေအားဖြစ်လဲအဲ့လိုလွဲချော်စေတဲ့အခါမှာဘယ်လိုနီးလန်းတွေသုံးလဲကျွန်တော်အချက်ငယ်6ချက်ကျွန်တော်မြန်လေးပြောမယ်ပထမတစ်ချက်ကနတ်ဆိုးများဤဩဝါဒများအားဖြင့်နတ်ဆိုးတွေရဲ့ဩဝါဒအားဖြင့်စာရမဏကဘာလို့လဲဆိုယုံကြည်သူတွေကိုဖယားသခင်ရဲ့အလိုတော်လမ်းကနေဧဝံဂေလိတရားရဲ့ရိုးရှင်းမှုကနေလွဲချော်စေတာဖြစ်ပါတယ်ဆက်စောကလည်းဖတ်ပြီးသွားပါပြီကျွန်တော်ပြန်ဖတ်ပြမယ်တိတိအခန်းကြီး4အပိုင်ငယ်1နှစ်မှာဝိညာဉ်တော်သည်အတက်အလင်းဗျာဒိတ်ထားတော်မူသည်ကနောင်ကာလ၌အောတပစိတ်တွင်တန်ပူခတ်ခြင်းကိုခံပြီးလျှင်နဲ့မုသာစကားကိုပြောတတ်သောသူတို့၏လှုပ်ဝက်ခြင်းအဖြစ်လူအချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လှည့်ပြားတတ်သောစိတ်ဝိညာဉ်တို့နှင့်၎င်းနတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒတို့၌၎င်းမှီဝဲစည်းကပ်ကြလိမ့်မည်တွေ့တယ်နော်နတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒအခုဒီ21ရာစုခေတ်ကြီးမှာခရိယန်အသင်းတော်တွေရဲ့ယုံကြည်ချက်နဲ့တခြားသောဘာသာတရားရဲ့ယုံကြည်ချက်ကိုပေါင်းစပ်ထားတဲ့ဘာသာရေးပုံစံသစ်တွေခရိယန်အသင်းတော်တွေထဲမှာပေါ်ပေါက်လာတာဖြစ်ပါတယ်တခါတရံခရိယန်အသင်းတော်တွေရဲ့လှုပ်ဆောင်ချက်ကိုကြည့်တဲ့အခါမှာအောက်လန်းပညာလိုလိုအထက်လန်းပညာလိုလိုဒါတွေရောရှက်လာပြီနော်ရောရှက်လာပြီနော်ရောရှက်လာပြီမှန်ပါတယ်ဖယားသခင်ပေးတဲ့အခွင့်အာဏာနဲ့အရှင်ရှုနာမကိုအမိပြုပြီးနတ်ဆိုးနှင်ထုတ်ရမယ်ဒါဒီ21ရာစုခေတ်မှာနတ်ဆိုးနှင်ထုတ်တဲ့အရာတွေကိုကြည့်တဲ့အခါမှာနတ်ဆိုးအကြီးကိုအမိပြုပြီးနတ်ဆိုးအသေးကိုနှင်ထုတ်နေတဲ့ကဲ့သို့ပုံစံမျိုးတွေအများကြီးမြင်နေရတယ်အများကြီးမြင်နေရတယ်ဒါကြောင့်စင်ကူနိုင်ငံကယုံကြည်သူတယောက်ပြောတဲ့စကားကိုကျွန်တော်ဒီနေ့အထိမှတ်မိတယ်တရားဟောပွဲတပွဲမှာဓမ္မဝန်ဆောင်တယောက်ကနမိတ်လက္ခဏာပြတဲ့အခါမှာလူတွေအကြီးအကျယ်ဝယုံသုံးကားလဲတယ်နော်ဟိုလွန့်ထွက်တယ်လို့ပဲဗျအဲ့ကမှာအဲ့အသင်းလူကြီးကဘာကောက်ချက်ချလဲသေချာတာကတော့ဒီအဖြစ်ဟာတဘာဝလွန်အဖြစ်တစ်ခုတော့သေချာတာမှန်တယ်တာမန်လူအစွမ်းအစနဲ့လှုပ်လို့မရတဲ့ပုံစံမျိုးဗျလူတွေလွန့်ထွက်တယ်ဆိုမိတ်ဆွေစဉ်းစားကြည့်ပေါ့လူတွေယာနဲ့ချီပြီးဝယုံသုံးကားလဲတာတဘာဝလွန်အဖြစ်တော့သေချာတယ်ဒီအဖြစ်ကိုဖြစ်စေတဲ့အင်အားစုတစုရှိတာတော့သေချာတယ်ဒါပေမဲ့ဒီအင်အားစုဟာတန်ရှင်သောဝိညာဉ်တော်ကဖြစ်စေတဲ့အင်အားစုလားနတ်ဆိုးဝိညာဉ်စုကဖြစ်စေတဲ့အင်အားစုလားဆိုတာကတော့စမ်းစစ်ဖို့လိုတယ်ဆိုပြီးတော့မှအဲ့ဒီအသင်းလူကြီးကကောက်ချက်ချဘူးတာကိုကျွန်တော်ကြားခဲ့ဘူးတာဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောချင်တာပါလေဒီနေ့စာရမဏဟာနတ်ဆိုးရဲ့ဩဝါဒတွေကျွန်တော်2008လောက်တုန်းကနော်တရင်ကောင်းနှစ်ချင်းဓမ္မပညာသင်ကျောင်းကကျမ်းစာကျောင်းသူကျောင်းသားတွေနဲ့ကျွန်တော်လာရှိုးမြို့ကိုရောက်တဲ့အခါမှာအဲ့ဒီအိမ်တအိမ်မှာဒီအောက်ပြည်အောက်ရွာကလာတဲ့ယုံကြည်သူအမျိုးသမီးတယောက်နဲ့တွေ့တယ်သူယုံကြည်ချက်တော့မဟုတ်ဘူးနော်သူပြောပြတာကျွန်တော်အသင်းတော်မှာလည်းမကြာခဏတရားဟောပါတယ်သူဘာပြောပြလဲဆိုရင်နေရာဒေသတစ်ခုမှာရှိတယ်တဲ့အဲ့ဒါဘာလဲဆိုရင်အမေလုပ်တဲ့သူကဆုံးသွားတယ်နော်ဆုံးသွားတဲ့အခါမှာနောက်ပိုင်းမှာဘာဖြစ်လာလဲဆိုရင်တစုံတစ်ယောက်အားဖြင့်အမေကအသိပြန်လာပေးတယ်သူငရဲကြနေတယ်တဲ့နော်သူခရိယန်တော့ဖြစ်တယ်ဒါပေမဲ့ဟာလာအခုငရဲကြနေတယ်တဲ့သူ့ကိုကယ်တင်ဖို့ရန်အတွက်သမီးလုပ်တော်သူကဆရာကိုအိမ်မှာခေါ်ပြီးကယ်တင်သင်တန်းပေးခိုင်းအမေလုပ်တဲ့သူကသမီးရဲ့အသက်တာထဲကနေကယ်တင်သင်တန်းတက်မယ်အတူချုပ်ပြောမယ်ဆိုရင်အဲ့ဒီညွန်ကြားချက်အတိုင်းတကယ်တော့နတ်ဆိုးညွန်ကြားတာပါအဲ့ဒီအတိုင်းပဲသူတို့သင်တန်းလုပ်တယ်ဆရာကိုခေါ်ပြီးကျမ်းစာသင်တယ်အမေလုပ်တဲ့သူကလောကသားစကားနဲ့ပြောမယ်ဆိုရင်သမီးထဲမှာဝင်ပူးပြီးတော့မှကျမ်းစာသင်တန်းတက်တယ်နောက်ကယ်တင်ခြင်းအကြောင်းပြောပြီးတဲ့အချိန်မှာအမေလုပ်တဲ့သူကသမီးရဲ့ခန္ဓာကိုယ်ထဲကနေထွက်ပြီးတော့မှဒါနတ်ဆိုးတွေရဲ့လှုပ်ဆောင်ချက်ပါတကယ်အမေကတော့ငရဲရောက်ဆရာရှိငရဲရောက်နေပြီဘာပြောလဲသမီးရေကျေးဇူးတင်တယ်အမေကယ်တင်ခြင်းသဘောပေါက်သွားပြီအမေငရဲကနေလွတ်ပြီဆိုပြီးတော့မှသမီးကအယုတ်ကျိုးပြတ်ဟာလားပြုတ်ကျသွားတယ်လို့ပြောတာအဲ့ဒီအဖြစ်ဖြစ်ပြီးတဲ့နောက်ပိုင်းမှာတဲ့သေသောသူများအတွက်ကိုစားပြုကျမ်းစာသင်တန်းတက်တဲ့ပုံစံမျိုးတွေကိုတဲ့လှုပ်ဆောင်လာတယ်ဆိုပြီးတော့မှအဲ့ဒီ
အောက်ဘီအောက်ယော်ကလာတဲ့ညီမကြီးတယောက်ကလာရှိုးမြို့မှာကျွန်တော်နဲ့တွေ့တဲ့အချိန်မှာသူ့ရဲ့ဝေငှချက်ပေါ့သူ့ရဲ့ပြောပြချက်အားဖြင့်ကျွန်တော်ဟာလာကြားခဲ့ဘူးတာဖြစ်ပါတယ်ကျွန်တော်ပြောဒါကပြောလို့ဆိုနတ်ဆိုးရဲ့ဩဝါဒနတ်ဆိုးရဲ့ဩဝါဒပဲနော်တန်ရှင်သောဝိညာဉ်တော်နဲ့ပြေးလို့ရှိရင်အထဲမှာရှိတဲ့အဆိုးအညစ်တွေထွက်ရမယ်ဆိုပြီးတော့မှအသင်းတော်အဆောက်အဦထဲမှာအကြီးကျယ်အန်တာနော်ဖခင်เจ้าမှာအန်ဖတ်ကျုံတဲ့အဖွဲ့ကလည်းတတ်တတ်ရှိတယ်အန်တဲ့အဖွဲ့ကလည်းတတ်တတ်ရှိတယ်အန်ကြတာဒါတွေကနတ်ဆိုးရဲ့ဩဝါဒတွေနတ်ဆိုးရဲ့ဩဝါဒတွေကအသင်းတော်ထဲမှာနေရာယူလာတယ်နော်နေရာယူလာတယ်နောက်ဘာသွန်သင်လဲဖခင်เจ้าမှာလာခဲ့ကောင်းကြီးပေးမယ်ကောင်းကြီးများများလိုချင်ရင်ဆာလာအိတ်ကြီးယူလာအားလုံးကဖခင်เจ้าမှာဆာလာအိတ်ကြီးတွေခံတယ်ဗျာအပေါ်ကတရားဟောတဲ့ဆရာကယေရှုနာမ၌ကောင်းကြီးပေးတယ်ဆိုပြီးတော့မှသူကအပြက်ကောင်းကြီးပေးတဲ့ပုံစံလုပ်တာလူတွေကအဲ့ဆာလာအိတ်ကြီးနဲ့ကောင်းကြီးလိုက်ဖမ်းတယ်ဖခင်เจ้าထဲမှာကဲကောင်းကြီးမင်္ဂလာရသွားပြီလို့ခံယူရင်ဆာလာအိတ်ကြီးကိုကျိုးနဲ့ချီတယ်လေးပင်တဲ့ပုံစံနဲ့အိမ်ကိုပြန်ထမ်းလာတာအတကုံပဲတကယ်တော့ကြီးလိုက်ရင်တော့ဆာလာအိတ်ကဘာမှမဝင်ဘူးလေငါကအလေးချိန်ပဲဒါမှထမ်းတယ်လမ်းတော်လမ်းလာတွေကြည့်လို့ရှိရင်တော့တကယ်လေးတဲ့ဟာကြီးထမ်းလာသလိုအိမ်ရောက်ရင်တက်တာထဲမှာထဲတော့ခတ်ထားပြီးတော့မှတင်ထားတယ်ပြောချင်တာပါလေဖခင်ကောင်းကြီးကမိသားစုတွေဖူလုံသွားပြီဒါကျွန်တော်ပြောမယ်နော်နတ်ဆိုးနဲ့ဆိုင်တဲ့ဩဝါဒနတ်ဆိုးနဲ့ဆိုင်တဲ့သွန်သင်ချက်တွေဖြစ်ပါတယ်ဒါအောင်ယုံကြည်သူတွေအဲ့လိုသင်တန်းမျိုးလဲသွားမတက်သင့်ဘူးဗျာအဲ့လိုသင်တန်းမျိုးမှာသင်ယူလာတဲ့ဟာတွေကိုလည်းကိုယ်အတင်းတော်ကယုံကြည်သူတွေလုပ်ဖို့အတွက်မတိုက်တွန်းသင့်ဘူးလို့ကျွန်တော်ထင်တယ်ဗျဒါတကယ်မှားယွင်းတဲ့အရာနောက်ရှိတယ်လေကိုကဟာလာကျမ်းစာထဲမှာလဲပါတာဟုတ်အေလိရှဲကအေလိယရဲ့ဝိညာဉ်နှစ်ဆကိုရပြီးတော့နှစ်ဆသောဝိညာဉ်ကိုရပြီးတော့မှအမှုတော်ဆောင်တာအဲ့ဒါကိုယူပြီးတော့တချို့ကဘာဖြစ်လဲကိုယ့်ထက်စီနီယာကြတဲ့ကိုယ့်ရဲ့ဝိညာဉ်ရခေါင်းဆောင်တွေရဲ့တင်ကြိုင်အုပ်ကူရှေ့မှာတညလုံးဒူးထောက်ဆုတောင်းပြီးတော့မှဘိတ်သိက်တောင်းတာဆရာကြီးဆရာမကြီးဆရာမအသက်ရှင်တော့ကဘုရားသခင်ပေးထားတဲ့ဘိတ်သိက်မျိုးရဖို့အတွက်မဆပါဆိုပြီးတော့မှအဲ့ဒါကြီးလောက်တာကိုရီးယားရုပ်ရှင်ကားလေးထဲမှာတွေ့ရမယ်နော်ကိုရီးယားခရစ်ယာန်တွေကခရစ်ယာန်လည်းဟုတ်တယ်ရိုးရာအရာဟာလာမိဘတွေတည်တဲ့နေ့ရောက်လို့ရှိရင်သင်ချိုင်းတွားပြီးတော့မှအဲ့သင်ချိုင်းမှာအရက်တွေပါလေလောင်းပြီးတော့မှအုတ်ကူနဲ့စကားပြောတာလေမိတ်ဆွေတွေ့မှာပဲဒါတွေကနတ်ဆိုးရဲ့ဩဝါဒတွေဖြစ်ပါတယ်တော့ကျွန်တော်တို့ကအဲ့ဒါကိုတော့ပြက်သားလက်မခံဖို့လိုတယ်ဗျဒါတွေကလုံးဝကျွန်တော်သိတာလူတီတစ်ခါတည်းတည်ပြီးထို့နောက်မှာတရားစီရင်ခြင်းကိုခံရတဲ့ကဲသို့လူဟာတည်ပြီးရင်ဘောင်းကန်းတီကောင်းကင်သွားပြီးဘောင်းကန်းမဖြစ်တော့သူဒီငရဲသွားပြီးကျန်တာဘာမှသူမလုပ်နိုင်ဘူးနော်ကျန်တာသူဘာမှလုပ်လို့မရဘူးလုပ်ချင်တာတော့လုပ်လို့မရတဲ့အနေအထားဖြစ်တယ်ဒါကြောင့်နတ်ဆိုးရဲ့ဩဝါဒတွေရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး၄ပိုက်ငယ်1ကနေ4မှာလဲတမန်တော်ရှင်ယောဟန်ကသူဘာလုပ်လဲဆိုလို့ရှိရင်သူခေတ်သူ့အခါမှာရှိတဲ့ယုံကြည်သူတွေကိုတိုက်တွန်းတာကိုကျွန်တော်ဖတ်ပြချင်ပါတယ်1ယောအခန်းကြီး4တမန်တော်ရှင်ယောဟန်ဘာတိုက်တွန်းလဲ1ယောအခန်းကြီး4တစ်ကနေ4မှာနောက်လာမယ့်အပတ်မှာလည်းအဲ့အကြောင်းကိုကျွန်တော်အကျယ်တဝင့်ပြောမှာဖြစ်ပါတယ်အမှာသူဘာပြောလဲချစ်သူတို့ခတ်သိမ်းသောစိတ်ဝိညာဉ်တို့ကိုမယုံကြနှင့်စိတ်ဝိညာဉ်တို့သည်ဖျားသခင်နှင့်ဆိုင်သည်မဆိုင်သည်ကိုစုံစမ်းကြလော့အကြောင်းမူကားမိစ္ဆာပရောဖက်အများတို့သည်ဤလောကသို့သွားကြပြီဒါကြောင့်တခါတရံတဘာဝလွန်အဖြစ်တွေကျွန်တော်တို့မြင်နိုင်တယ်တွေ့နိုင်တယ်အဲ့ချိန်ကျရင်မလုပ်ပါနဲ့အဲ့နောက်မလိုက်ပါနဲ့စာရမာနကဟာလာလင်းသောကောင်းကင်တမန်ကဲ့သို့ကျွန်တော်တို့ကိုနှောက်ယှက်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်ထပ်တစ်ခုသွားရအောင်နတ်ဆိုးဩဝါဒတွေအားဖြင့်ကျွန်တော်တို့ကိုလမ်းမရောက်စေတယ်လို့နောက်ဘာလုပ်လဲလှပမှုများအားဖြင့်တနည်းအားဖြင့်မျက်စိတက်မဲ့ခြင်းအားဖြင့်ကျွန်တော်တို့ကိုယုံကြည်ခြင်းလမ်းကနေလွဲချော်စေတာဖြစ်တယ်စာရေးဆရာတယောက်ကပြောလဲအာဒံကိုစာဒံမာနကဓာတ်ရိုက်သွေးဆောင်လို့တော့မရဘူးတဲ့ဒါပေမဲ့အေဝါကနေတဆင့်သွေးဆောင်တဲ့အခါမှာတော့အာဒံကလဲပြိုသွားတယ်လေစုံစမ်းနှောက်ယှက်ခြင်းမှာဘာလို့လဲဆိုရင်တဲ့သူ့ကိုကောင်းမကောင်းသိကြွအပင်အတီးစားခိုင်းတဲ့သူ့မိန်းမဖြစ်တဲ့အေဝါကအယံလှနေလို့ဆိုပြီးတော့မှအဲ့ဆရာကသူ့ရဲ့ရေးသားချက်တစ်ခုမှာတင်စားပြီးသူဖော်ပြတာတွေ့ရပါတယ်အဲ့နေရာမှာအေဝါလှတယ်မလှတယ်ဆိုတာကိုကျွန်တော်အဓိကမပြောဘဲနဲ့ဒီခေတ်21ရာစုမှာမျက်စိတက်မဲ့ခြင်းဆိုတဲ့လောကမှာမျက်စိပတာဒဖြစ်တဲ့အရာတွေကဘာလို့လဲဆိုရင်ကျွန်တော်တို့ကိုလမ်းမားကိုခေါ်ဆောင်နေတာဖြစ်ပါတယ်စောစောကကျွန်တော်တင်ထောက်လူကြီးပြောသွားတဲ့နော်သူ့အမျိုးနဲ့ဆွေးနွေးတယ်ဆိုတာအဲ့ဒီလူတွေကဝေစာတွေထုတ်တဲ့အခါမှာသူတို့ဝေစာကအရန်လှတယ်နော်အရန်လှတယ်သူတို့ရဲ့ဝေစာကနော်တကယ်
အယောင်ဆုံးဗျာစာရွက်တွေကလည်းတကယ်ဟိုအဆင့်မြင့်တယ်ဆိုတော့လူဆိုတဲ့အမျိုးကသိရနော်ဝေစာ black and white ပဲရိုက်ထားတဲ့ဝေစာနဲ့တကယ်ကျွေစက်ကူမှာရောင်စုံနဲ့ရိုက်ထားတဲ့ဝေစာဆိုရင်ရောင်စုံနဲ့ရိုက်ထားတဲ့ဝေစာပို့ပြီးစိတ်ဝင်စားတာပေါ့တချို့မှားယွင်းတဲ့ဩဝါဒကိုသေဆောင်တဲ့သူတွေကသူတို့အသင်းတော်ရဲ့ယုံကြည်မှုကိုဖြန့်ဝေတဲ့မှတ်စုမှတ်တမ်းတွေကို quality ရှိနဲ့လုပ်ထားတာဗျမျက်စိပါတာဖြစ်အောင်လုပ်ထားတာဒါလည်းအန်ဒီရများတယ်နော်သူတို့လက်ကမ်းစာဆောင်တွေကြည့်လိုက်အရင်အရေးသွင်းမြင့်တယ်နော်တေးချာပုံနှိပ်ထားတာအထဲမှာရှိတဲ့စလုံးတွေဖောင်းတွေကလည်းတေးချာလုပ်ထားတာဖြစ်ကလဆန်မဟုတ်ဘူးနော်အခုစာရမဏကလှပတေတတ်တဲ့ပုံနှိပ်စာတွေလှပတေတတ်တဲ့ဟာလာဓာတ်ပုံပါတဲ့စာအုပ်တွေလှပတေတတ်တဲ့သချင်းမှာအဆိုတော်ကလည်းအတန်ရမ်းကောင်းနော်တရုတ်ဆောင်တဲ့သူတွေကလည်းတကယ်ကောင်းကင်တမန်လေးလိုချောလှလေးတွေအခုပေါ်နေတာပဲနော်တချင်းနားထောင်ကြည့်လိုက်တမာတန်းနဲ့တလုံးမှမညီဘူးဒါပေမဲ့တချင်းကအရေသွေးအရန်ကောင်းတယ်ဗျပြောမဆွေဒီအရာတွေအဖြစ်ဘာလို့လဲဆွဲဆောင်နေတဲ့တချို့မှားရင်းတဲ့တုံသင်မှုကိုပြုတဲ့ဘာသာရေးအဆောက်အဦတွေသွားကြည့်လိုက်လန့်သွားလိမ့်မယ်နော်မြို့တစ်မြို့လုံးမှာအကြီးကျယ်ဆုံးအခမ်းအနားကအဲ့ဒီဘာသာရေးအဆောက်အဦပဲအဆောက်အဦကြီးကလူကိုအပြင်မှာရှိတဲ့လူကိုအထဲလာချင်အောင်ဆွဲဆောင်နေတာဖခင်เจ้าဝင်းကြီးကလည်းအကျယ်ကြီးအဆောက်အဦကြီးကလည်းဟီးနေတာပဲဒါပေမဲ့အထဲမှာတုံသင်တဲ့အရာတွေကအဆုံး၌သေခြင်းတို့ပို့တဲ့လမ်းတစ်မျိုးအကြောင်းကိုတုံသင်နေတာလူတွေကအဲ့ဒါမသိဘူးမသိတော့ဘာလို့လဲဖခင်เจ้าကြီးတယ်ကားပါကင်လဲကောင်းတယ်နော်အသင်းတော်ကလေးအဆက်တွေလည်းအများကြီးတတ်ထားတယ်နော်အသင်းတော်ထဲမှာရှိတဲ့လူတွေကလည်းဧည့်သည်ဝတ်ပြုတာအရန်တော်တယ်ဆိုတဲ့အပေါ်ယံမျက်စိပသာရဖြစ်တဲ့စိတ်နူးညွတ်စရာကောင်းတဲ့အရာတွေကိုကျွန်တော်တို့ကသဘောကျပြီးမှားယွင်းတဲ့ဩဝါဒသွန်သင်တဲ့နေရာတွေမှာကျွန်တော်တို့ကဘာလို့တက်လဲဆိုရင် PPO ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တွားရောက်ပြီးတော့မှပါဝင်တာဖြစ်ပါတယ်ဒီနေ့ချစ်တော်မိတ်ဆွေကျွန်တော်ဆော့ဆော့ပြောသလိုဝေစာလှလှလေးတွေတချင်းအရေးသွေးကောင်းကောင်းလေးတွေဖះเจ้าအကောင်းစားတွေဝစ်ကောင်းစားလာဝစ်ပြီးတော့မှတရားဟောတဲ့ကျမ်းစာသင်တဲ့ဖះเจ้าတက်တဲ့အရာတွေကဒီနေ့21ရာစုခရိယန်တွေကိုလမ်းမရောက်ဖို့အတွက်စာဒမာနသွေးဆောင်တဲ့အရာတွေထဲမှာဟာလာတစုံတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အဲ့ဒါကတော့ကျွန်တော်တို့တိတိ24နော်ယူဒ6နှစ်ပေ24နဲ့ကဘာဦး6တစ်ကနေ4အတွင်းမှာဒီအကြောင်းအရာနဲ့ဆက်ဆက်တဲ့အရာတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲနောက်တစ်ချက်ကစာရမဏကဘယ်အရာနဲ့လူတွေကိုလမ်းလွဲစေလဲဆိုရင်အာနာကိုအလွဲသုံးစားလုပ်ခြင်းအဖြစ်အဲ့ဒါတော့ကျွန်တော်ဖတ်ပြခြင်းတယ်နော်နှစ်တိ3တစ်ကနေ6မှာတိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး3နှစ်တိ3တစ်ကနေ6အသင်းတော်ကပေးထားတဲ့အရာနော်ဒီလူမှုအတိုင်းဝိုင်းကပေးထားတဲ့အရာကျွန်တော်ဖျားပေးတဲ့အရာလို့တော့ကျွန်တော်မပြောချင်ဘူးဘာလို့လဲဆိုရင်ဒီလူတွေကဟာလာဖျားလူတော်လမ်းထဲမှာအမှုတော်ဆောင်တာမဟုတ်တဲ့အတွက်ကြောင့်နော်နှစ်တိ36မှာဘယ်လိုပြောလဲ sorry နှစ်တိ3တစ်ကနေ6မှာနောင်ကာလသည်ခေရင်သောကာလဖြစ်သည်ဟုသိမှတ်လောအဘယ်သို့သည်ဟုမူကားလူတို့သည်ကိုချစ်တော်သူငွေကိုတတ်မဲ့တော်သူဝါကြွားတော်သူထောင်လွှားစော်ကားတော်သူသူ့အသေးကိုရှုတ်ချတော်သူမိဘစကားကိုနားမထောင်တော်သူကျေးဇူးမရှိတော်သူတန့်ရှင်းခြင်းမရှိတော်သူပဂတိကျင်နာစုံမဲ့ခြင်းနှင့်ကင်းတော်သူရန်ညိုးဖွဲ့တော်သူချောစားတတ်တော်သူကိုယ်အိန္ဒြေကိုမချုပ်တီးတတ်တော်သူပြင်းထန်တော်သူသူတော်ကောင်းကိုမုန်းတော်သူတစ္ဆာကိုဖျက်တတ်တော်သူသတိပေးခြင်းကိုမခံတော်သူမာမနနှင့်ရစ်မှုတော်သူဖျားသခင်ကိုနှစ်သက်သည်ထက်ကာမဂုဏ်ခံစားခြင်းကိုတာ၍နှစ်သက်တော်သူဖျားဝင့်၌မွေးလျော်ခြင်းရောင်ဆောင်၍မွေးလျော်ခြင်းတကိုးကိုညှင်းပယ်တော်သူချစ်ကြလိမ့်မည်ထိုသူတို့ကိုရှောင်လော့ဒုစရိုက်အပြစ်ဝင်ကိုထမ်း၍အထူးထူးပြပြသောလောဘကိလေသာသွေးဆောင်ရာသို့လိုက်၍အစဉ်သင်တော်လဲတမန်တရားကိုလက်ကျက်ခြင်းသို့အလင်းမရောက်နိုင်သောမင်းမမိုက်တို့ကိုအိမ်ထဲသို့ဝင်၍ဖမ်းသွားသောသူတို့သည်ထိုသူတို့အဝင်ဖြစ်ကြ၏လို့ကျမ်းစာကပြောပါအဲ့ဒါဘယ်လိုပုံစံမျိုးလဲဆိုရင်သူတို့ကဘာသာရေးဆရာတွေဘာသာရေးဆရာမတွေဖြစ်မယ်သူတို့ကျင်လည်တဲ့ဘာသာရေးအတိုင်းဝိုင်းမှာလူယိုသေးရှေယိုသေးပုံကိုယ်တွေဖြစ်မယ်အဲ့ဒီ weight ကိုသုံးပြီးတော့မှသူတို့ရဲ့နောက်လိုက်တွေငယ်သားတွေပေါ်မှာသူတို့ကဘာလုပ်လဲဆိုရင်ဘာလို့ခေါ်မလဲဖျားယောင်းတာဖြစ်ပါတယ်ကျွန်တော်ဒေတာတစ်ခုရောက်တဲ့အခါမှာဇနီးမောင်နှံ2ယောက်ကကျွန်တော်ကိုနေ့လည်စာကျွေးရင်းနဲ့သူတို့ရဲ့အတိတ်ကာလအတွေ့အကြုံကိုရှင်းပြ
အတိတ်ကာလတော့သူတို့ကတော်တော်လေးကိုအောင်မြင်တဲ့ဟာလာဒေသနာအသင်းတော်တစ်ပါးမှာသူတို့ပါဝင်ခဲ့တယ်နောက်ပိုင်းအဲ့ဒေသနာအသင်းတော်ကနေသူတို့ထွက်လိုက်တဲ့အကြောင်းရင်းကိုသူကပြောပြတယ်ဘာလဲဆိုတော့အဲ့ဒီမှာဥဆောင်နေတဲ့ဆရာသမားကတကယ်တော့သူကအိမ်အောင်ရှိတယ်ဗျအိမ်အောင်ရှိတယ်သားသမီးတွေလည်းရှိတယ်တနေ့မှာသူ့အသင်းတော်မှာအားကိုအားထားတဲ့ကဲမိတ္တာရခေါင်းဆောင်ပဲထားရအောင်ကျွန်တော်တို့သူတို့အတုံးတုံးအတိကျတော့မသိဘူးလူငယ်ခေါင်းဆောင်ပေါ့လူငယ်ခေါင်းဆောင်အမျိုးသမီးလေးတစ်ယောက်ရှိတယ်ချောချောလှလှလေးအဲ့ဒီလူငယ်ခေါင်းဆောင်အမျိုးသမီးချောချောလှလှလေးကိုဆရာသမားလုပ်တဲ့သူကဘာပြောလဲဆိုရင်သမီးဆရာနဲ့လက်ထပ်ပါသမီးဆရာနဲ့လက်ထပ်ဖို့အတွက်တန်ရှင်သောဝိညာဉ်တော်ကစေခိုင်းနေတယ်အာမဟုတ်ပါဘူးဆရာမှလည်းဆရာကြော်ရှိတာပဲကျမနဲ့ဆရာဘလို့ဖြစ်တာမဟုတ်ဘူးမရဘူးဒါတန်ရှင်သောဝိညာဉ်တော်ရဲ့အမိန့်သမီးဆရာကိုမယူလို့မရဘူးဆရာနဲ့အိမ်တော်ပြုတ်ရမယ်အဲ့ဒါမှဖခင်အမိန့်နာခံတာနောက်ပိုင်းမှာတော့အဲ့ဂိုင်းကနကွဲသွားတယ်လို့ကြားတယ်နော်အဲ့ဂိုင်းကနကွဲသွားတယ်ဆိုတော့ကျွန်တော်ပြောချင်တာကဒါကပြောမယ်ဆိုရင်ဝိညာဉ်ရခေါင်းဆောင်ဖြစ်ပါတယ်ဆိုတဲ့ပြရုပ်ကိုအလွဲသုံးစားလုပ်ပြီးလက်အောက်ငယ်သားပေါ်မှာလိန်အမျက်ထုတ်ဖို့ကြိုးစားတာဖြစ်တယ်ဒါစန့်ကျင်မဲ့လိန်နဲ့ပတ်သက်ပြီးကျွန်တော်ပြောတာနောက်တချို့သင်တန်းတွေဖွင့်နေဗျာနော်ရက်40သင်တန်းတွေဟာလာတလသင်တန်းတွေအဲ့မှာသင်တန်းလာတဲ့သင်တန်းသူအပြိုလေးတွေကိုခြေတော်တင်တယ်နော်အဲ့ဒီကိစ္စကိုသူတို့ကဘာသာရေးဖိအားနဲ့ဒါမတိုင်ရဘူးဒါဖះမကြိုက်ဘူးဒီကိစ္စကိုဘယ်သူမှမပြောရဘူးဆိုပြီးတော့မှဒီမိမငယ်လေးတွေခင်ဗျာရန်တနာဖို့ကောင်းတယ်နော်သူတို့ဖြတ်စည်းခံရတယ်အဲ့ဒါဘယ်သူတွေကလုပ်လဲဘာသာရေးဆရာတွေနော်ပြောမယ်ဆိုရင်လိန်အမျက်ထုတ်တာဒါကြောင့်ပြောမယ်ဆိုရင်ဒါကလောက၌ရှိတဲ့စိုးညစ်တဲ့သွေးဆောင်ဖျားယောင်းသူတွေကဒီနီလန်းနေသုံးနေတာဟုတ်မယ်ဘလောက်တနာဖို့ကောင်းလဲမိန်းကလေးတွေဆိုရင်တချို့ဆိုကိုဝင်နေရသွားတယ်တချို့ဆိုကိုဝင်ဖြတ်ချရတယ်ဒါကြောင့် Facebook မှာတော့တက်လာတယ်လေအဲ့ဒီလိုပုံကိုယ်တွေကိုဟလာအေးယူပေးဖို့ဆိုပြီးတော့မှစာတွေတက်လာတာလွန်ခဲ့တဲ့4-5နှစ်လောက်ဖြစ်မှန်းတဲ့တူကျွန်တော်တို့တော့ဖတ်လိုက်ရတယ်နော်ဟိုနာမည်ကြီးတွေနဲ့တကွာထင်ထင်ရှားရှားပဲဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကသူတို့ကဘာလုပ်လဲဟလာအာနာကိုအလွဲသုံးစားလုပ်ပြီးတော့မှလူတွေကိုသွေးဆောင်တယ်နောက်ရှင်းလေယုံကြည်သူပတ်စံမကန်ရဘူးယုံကြည်သူမှာရှိသမျှပတ်စံတွေအားလုံးကိုဝิญဉ်ရခေါင်းဆောင်စီမှာပဲလာထားရမယ်သွားထားကြတယ်ဗျဝิญဉ်ရခေါင်းဆောင်လုပ်တဲ့သူကတိုက်တွေအိမ်တွေစောက်ပြက်လိုက်တယ်ယုံကြည်သူငွေလိုတဲ့အခါမှာသွားတောင်းတဲ့အခါမှာမပေးတော့ဘူးဘာမှမတတ်နိုင်ဘူးလေဒါကြောင့်တချို့ကဘာသာရေးနဲ့ပတ်သက်ရင်အဲ့လိုအယူသီးတာအရင်ကြောက်စရာကောင်းတယ်တော့အယူသီးတာဒါကျွန်တော်ပြောမယ်နော်ဝิญဉ်ရခေါင်းဆောင်ပြောတဲ့စကားဟာနှုတ်ကပတ်တော်နဲ့မညီဘူးဆိုရင်ကျွန်တော်တို့လက်ခံစရာအကြောင်းရှင်ပေါလုလည်းအပြတ်ပြောတယ်လေငါဟောပြောဘူးတဲ့ဧဝံဂေလိတရားနဲ့ဆန့်ကျင်တဲ့အခြားသောဧဝံဂေလိတရားကိုငါဟောပြောတာမှန်ရင်ငါလည်းကျင့်ချင်းအမင်္ဂလာဖြစ်ပါစေဆိုပြီးဂလာတိဩဝါဒစာခန်းကြီး1မှာတမန်တော်ရှင်ပေါလုကယုံကြည်သူတွေကိုသူကိုယ်တိုင်ပြန်ဝေငှထားတာဒါကျွန်တော်ဒီနေ့ပြောချင်တာတချို့ကသင်အုပ်ဆရာလားဝิญဉ်ရခေါင်းဆောင်ဆိုတဲ့အရိုက်အရာတွေကိုအလွဲသုံးစားလုပ်ပြီးနော်စန့်ကျင်ဘက်လိန်ပေါ်မှာလိန်အမျက်ထုတ်တာတွေရှိတယ်ငွေကြီးရအမျက်ထုတ်တာတွေရှိတယ်နော်ဘာလို့လဲဆိုရင်လှည့်ပြားတာသူများကိုလှည့်ပြားတာသူများကိုပြောမယ်ဆိုရင်ညာတာပေါ့ဗျာနော်ညာတာဒါပေမဲ့သူတို့ကဘာသုံးလဲငါပြောတယ်လို့မပြောဘူးဖယားငါ့ကိုပြောခိုင်းတယ်ဖယားကငါအားဖြင့်မင်းကိုစကားပြောတယ်ဆိုတဲ့ဖယားနာမကိုခုတုံးလုပ်ပြီးတော့မှဘာသာရေးနဲ့ပတ်သက်ပြီးအမတန်မှစိတ်သဘောထားနူးညွတ်တဲ့သူတွေပေါ်မှာသူတို့ဘာလုပ်လဲဆိုရင်သွေးဆောင်ဖြားယောင်းတာပဲဖြစ်ပါတယ်နော်သွေးဆောင်ဖြားယောင်းတာဖြစ်ပါတယ်နောက်ပြီးတော့မှနောက်တစ်ခုကဘာကျွန်တော်တွေ့ရလဲဆိုရင်နံပါတ်4ချက်တစ်ချက်မှာတော့မရင်ကျက်ပဲအရွယ်မတိုင်ခင်အခွင့်အာဏာပေးခြင်းအဖြစ်တခြားဘာသာကနေမနေ့တနေ့ကမှပြောင်းလဲလာတဲ့မနူးမနက်ယုံကြည်သူလူသစ်လေးတွေကိုသူ့ရဲ့ background မှာရှိတဲ့ချမ်းသာကြွယ်ဝမှုတွေသူ့ရဲ့အမျိုးအတိုင်းဝိုင်းကြီးမှုတွေကိုအသင်းတော်ကအထင်ကြီးပြီးတော့မှအရိုက်အရာကြီးပေးလိုက်တာကျွန်တော်ကြုံဘူးတယ်တချို့နေရာမှာမြင်ဘူးတယ်ဒီနှစ်မှာပဲပြောင်းလဲဒီဇင်ဘာလဒေသန္တရအသင်းတော်ရဲ့ရွေးကောက်ပွဲမှာတခါတည်းအသင်းတော်ကဘယ်လိုကြောက်လဲမသိဘူးနော်တခါတည်းဥက္ကဋ္ဌပေးပြလိုက်တာယုံကြည်သူတက်တန်းတောင်မှတစ်နှစ်မပြည့်သေးဘူးအသင်းတော်ဥက္ကဋ္ဌဖြစ်တယ်အသင်းတော်ဥက္ကဋ္ဌဖြစ်တဲ့အတွက်ကြောင့်
သာသနာနယ်ကိုယ်စားလှယ်ရွေးမဲ့အခါမှာသွားပြီးတော့ဝင်ပြန်ရတော့အဲ့မှာလဲဘလို့ကြောက်လဲမသိဘူး तू ကသာသနာနယ်မှာလဲယာတုအကြီးကြီးရနောက်ဆုံးဟိုးအလုံးမှုဆောင်ဖွဲ့ဆိုတဲ့ EC ထိရောက်သွားတာနော်မနစ်တနေ့မှပြောင်းလဲတဲ့ယုံကြည်သူလူသစ်လေးကလူသစ်သက်တမ်းတစ်နှစ်တောင်မပြည့်သေးဘူးအသင်းတော်ရဲ့တကယ်ကြီးမားတဲ့ဆုံးဖြတ်ချက်တွေကိုဝิญဉ်ပိုင်းဆိုင်ရာရင်းကျက်မှုတွေနဲ့ဟန်ချက်ညီညီချရတဲ့အရာရာကိုရသွားတာနောက်ပိုင်းအပေါ်ရောက်တော့ကိုယ့်ကိုယ်ကာယဖြစ်တာပဲအဲ့ဒါဘာကြောင့်လဲဆိုစာရမဏကလှုပ်သွားတာလေဒါကြောင့်ကျွန်တော်ပြောမယ်နော်ဘလောက်ပဲအသက်ကြီးကြီးဘလောက်ပဲအရာရာကြီးကြီးဘလောက်ပဲအသင်းတော်ထဲမှာအတိုင်းဝိုင်းတောင့်မနစ်တနေ့ကမှပြောင်းလဲလာတဲ့ယုံကြည်သူလူသစ်တစ်ယောက်ဟာလူသစ်ပဲဖြစ်နေသေးတဲ့အတွက်ကြောင့်အချိန်ကာလတစ်ခုတော့သူကြီးထွားရင်းကျက်လာဖို့အတွက်သူ့ကိုတန်မှန်အသင်းသားတစ်ယောက်အနေနဲ့အသင်းတော်ထဲမှာ2နှစ်တန်3နှစ်တန်ကာလတစ်ခုကိုကျွန်တော်တို့မဖြစ်မနေဖြတ်တန်းခိုင်းဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါခါကျရင်တချို့ယုံကြည်သူကအလိုက်ကန်ဆိုးမသိဘဲနဲ့အသင်းတော်ရွေးကောက်ပွဲမှာအတင်းကိုမနစ်တနေ့ကမှပြောင်းလဲရတဲ့သူကိုအသင်းလူကြီးတင်ခိုင်းတာဟာတော်တော်ဒုက္ခရောက်တယ်နော်။ညင်ရင်လည်းတင်းအောင်ဆရာလူမိုက်ကြီးဖြစ်တော့မယ်။အားလုံးကလည်းလက်ညှိုးထောင်ပြီးတော့ထောက်ခံချင်တယ်။အဲ့လိုမျိုးတွေကတော်တော်အသင်းတော်မှာအန္တရာယ်ရှိတယ်ဆိုကျွန်တော်ဒီနေ့ပြောချင်တယ်။အဲ့ဒီအရာတွေအားဖြင့်ဘာဖြစ်သွားနိုင်လဲ။မှားယွင်းတဲ့ဩဝါဒတွေအသင်းတော်ထဲမှာဝင်ရောက်လာတာဖြစ်ပါတယ်။တချို့ကတခြားသောကိုးကွယ်မှုကနေပြောင်းလဲလာတဲ့သူတွေကိုနော်အချိန်တူတူအတွင်းမှာဆရာတက်ခေါ်တယ်ဗျာဆရာဟုတ်မဟုတ်ဒါကြောင့်တချို့ပြောတယ်လေခရိယန်အသင်းတော်တွေမှာဆရာအရန်များတယ်တဲ့နော်ရက်40တပတ်တော်သင်တန်းဆင်းတာနဲ့ဆရာဖြစ်သွားတယ်တပတ်လောက်တာကတော့တပတ်တော်သင်တန်းဒါပေမဲ့ထွက်လာတာကဆရာတွေဖြစ်နေတာသူတို့ကဘာဖြစ်သွားလဲနော်ဆရာအခေါ်ခံရတော့တရားဟောမယ်ဆိုတာကြီးပဲဓမ္မပညာလည်းကောင်းကောင်းမလေ့လာထားဘူးနှုတ်ကပတ်တော်ကိုလည်းပိုင်းခြားမသိပဲနဲ့နှုတ်ကပတ်တော်ကိုသူတို့ဟာလာစိတ်အထင်တိုင်းအတိတ်ပဲဖွင့်တဲ့အခါမှာကြီးမားတဲ့ပြဿနာတွေတက်တာအဲ့ဒါဘာကြောင့်လဲဆိုရင်ခုနကျွန်တော်ပြောသလိုမရင်ကျက်အရွယ်မတိုင်ဘဲနဲ့အခွင့်အာဏာပေးတဲ့အခါမှာအသင်းတော်ထဲမှာဒီလိုမျိုးပြဿနာတွေဖြစ်လာတယ်ဆိုတော့ကျွန်တော်ဖော်ပြပေးခြင်းပါနောက်တစ်ခုကဘာလဲမှားယွင်းသောနမိတ်လက္ခဏာနှင့်အံ့ဘွယ်သောအမှုများအဖြစ်ဆောဆောကမရင်ကျက်ပဲအရွယ်မတိုင်ခင်အခွင့်အာဏာပေးခြင်းနဲ့ပတ်သက်တဲ့ကျမ်းပိုက်ကတော့တိအခန်းကြီး3ပိုက်ငယ်6မှာဘာသာဝင်လူသစ်မဖြစ်ရဆိုတဲ့အချက်ကိုကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်။ကဲနောက်တစ်ချက်ကမှားယွင်းသောနမိတ်လက္ခဏာနှင့်အံ့ဘွယ်သောအမှုများအဖြစ် signs and window နော်အသင်းတော်မှာနမိတ်လက္ခဏာတွေလောက်တာအံ့ဘွယ်သောအမှုတွေလောက်တာဒီအရာတွေအဖြစ်လဲဘာလုပ်လဲစာရမဏကယုံကြည်သူတွေကိုလမ်းချော်စေတာဖြစ်ပါတယ်။အခုဆိုများတယ်နော်အခုဆို online မှာရေကိုစပြည့်ဖြစ်စေတာတွေလက်မှာရွှေမုံလူးတာတွေဒါတွေအများများတယ်အခုနောက်ဆုံးတစ်ယောက်ကပို့ဆိုးသွားတယ်ရေကိုစပြည့်ရင်မဟုတ်တော့ရေကိုကော်ဖီတဲ့ကော်ဖီတော့မှဘာတောက်ချင်လဲအိုးထောင်းတောက်ချင်လားတဲ့စူပါကော်ဖီတောက်ချင်လားတဲ့တယောက်ကလည်းပြောသေးနော်ကျမတောက်တဲ့ရေအရသာကစူပါပါလဲစန်ဒီကော်ဖီနဲ့တူတယ်လို့ပြောတာလည်းရှိသေးတယ်ဆိုတော့အခုကရေကိုစပြည့်ဖြစ်စေတာမဟုတ်တော့ဘူးရေကိုကော်ဖီဖြစ်ခိုင်းတဲ့နာမည်လက္ခဏာတွေ online မှာလုပ်နေတာဒါကျွန်တော်ထင်တယ်ကဘာမှာတခြားလူမျိုးတော့မသိဘူးပြမြန်မာလူမျိုးကြားထဲမှာအဲ့ဒါအများများနေတယ်ဆူတောင်းပြီးတော့မှတယ်လီဖုန်းဘက်ထရီကိုအားများအောင်လုပ်တာအရက်ရှည်အောင်လုပ်တာခန္ဓာကိုယ်အလေးချိန်ရော့အောင်လုပ်တာနော်ဖုံးပေတိုးအောင်လုပ်တာပတ်စံအိတ်ထဲမှာပတ်စံပွားလာအောင်လုပ်တာဒါတွေကပြောမယ်ဆိုရင်ဒီနမိတ်လက္ခဏာတွေဖြစ်အောင်တော့ဒါဟာစာတန်လုပ်တဲ့နမိတ်လက္ခဏာလို့ကျွန်တော်ဒီနေ့ပြောချင်ပါတယ်ဖခင်ကဒါမျိုးပဲတော့မှမလုပ်ဖခင်သခင်သည်နိုင်ငံတနိုင်ငံရဲ့ငွေကြေးစနစ်ဖောင်းပွအောင်ငွေကြေးစနစ်ပျက်စီးအောင်ဖခင်ဘယ်တော့မှမလုပ်ပါလုပ်တဲ့အရာအလုံးကစာတမဏေရဲ့လုပ်ရက်တွေဖြစ်ပါတယ်ခုနပတ်ဆိုင်ထဲမှာငွေပွားလာတာတွေဖုံးပေတိုးလာတာတွေဒါတွေကလောကမှာရှိတဲ့စနစ်တွေကိုဖခင်ဘယ်တော့မှမဖျက်ဆီးဘူးနော်သူကသူဟလာတယ်လီဖုန်း system ဆိုတယ်လီဖုန်း system ဒီတိုင်းပဲဖြစ်မှာဒါတွေကိုအမြဲတမ်းဘေးတွေပွားနေမယ်ဆိုရင်ကုမ္ပဏီတွေမွဲပြီပေါ့ပတ်ဆိုင်ထဲမှာပတ်ဆိုင်ပွားရင်တော့ကျွန်တော်ထင်တယ်နံပါတ်2ပတ်ဆိုင်တွေအများကြီးဖြစ်မှာပေါ့ဒါဖခင်ကဒါမျိုးရှုပ်ထွေးတဲ့ကိစ္စဘယ်တော့မှမလုပ်ဘူးနော်ကာနမြို့မင်္ဂလာဆောင်ပွဲမှာဖခင်ကရေကိုစပြည့်ဖြစ်စေတယ်မှန်တယ်ဒါပေမဲ့ဖခင်သခင်ရေကိုစပြည့်ဖြစ်စေတဲ့ခါမှာဖခင်ကဘာသတင်းစကားပေးချင်တာလဲမင်းတို့လိုအပ်ချက်တိုင်းကိုငါဖြည့်ဆည်းပေးနိုင်တယ်မင်းတို့တောင်းသမျှကိုငါပေးမယ်လို့မပြောဘူးနော်မင်းတို့လိုချင်အောင်ငါပေးမယ်လို့မပြောမင်းတို့လိုအပ်တာမှန်ရင်အချိန်နဲ့တပြေးညီငါပြင်ဆင်ပေးမယ်ဒီရေကိုနမိတ်လက္ခဏာဖြစ်စေတဲ့ရေကိုစပြည့်ဖြစ်စေတဲ့နမိတ်လက္ခဏာကဒီတမန်တရားကိုသွန်သင်တာပြီးတော့ဖခင်ကဘာပြောချင်လဲရေကိုစပြည့်ဖြစ်စေခြင်းပြီးဘုရားရှင်ပေးခြင်းတဲ့သတင်းစကားဘာလဲဆိုရင်မင်းတို့စပြည့်ရေကိုပဲမကြည့်နဲ့စပြည့်ဖြစ်စေတဲ့ငါကိုကြည့်စပြည့်ထက်စပြည့်ဖြစ်စေသူ
နမိတ်လက္ခဏာနဲ့နမိတ်လက္ခဏာဖြစ်စေသူငါကအရေးကြီးတယ်ဖခင်အဲ့ဒါပြချင်တာဒီနေ့လူတွေကပြဿနာဘာဖြစ်ဆိုရင်နမိတ်လက္ခဏာနောက်ကိုကောက်ကောက်ပအောင်လိုက်သွားတာဖြစ်ပါတယ်ချစ်တော်မိတ်ဆွေယုံကြည်သူဆိုတာနမိတ်လက္ခဏာနောက်ကိုလိုက်ဖို့မဟုတ်ဘဲနဲ့ယုံကြည်သူဟာသစ္စာရှိရှိဖခင်မှုတော်မြတ်ထဲမှာအစေခံမယ်ဆိုရင်နမိတ်လက္ခဏာကကျွန်တော်ကျမတို့နောက်ကိုလိုက်လာမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲနောက်တစ်ချက်ကြည့်ရအောင်နောက်တစ်ခုကတော့ဘလို့နီလန်းနေအားကျေစာရမာနကကျွန်တော်တို့ကိုလမ်းလွဲစေတယ်ကောင်းသောအသက်တာနဲ့နေရမယ်ဆိုတဲ့မက်လုံးများအဖြစ်အဲ့ဒါကတော့ prosperity gospel လို့ခေါ်ပါတယ်ကျမ်းမာချမ်းသာသတင်းကောင်းပေါ့ကျမ်းမာချမ်းသာဒေသနာလို့လည်းခေါ်တယ်အဲ့ဒါဘာလဲခရစ်တော်ကိုယုံကြည်လိုက်ပါခရစ်တော်ကိုလက်ခံလိုက်ပါခင်ဗျာကြည်ကြည်တဲ့ချမ်းသာစေရမယ်အနာမျိုး66ပါးကနေ100မှာ100ကင်းစင်စေရမယ်ဆိုတဲ့သွန်သင်ချက်တွေဖြစ်တယ်လောကမှာလူတွေရဲ့သဲကြေကြိုက်ကပါလဲချမ်းသာခြင်းကျမ်းမာခြင်းကလူတိုင်းကြိုက်တဲ့အရာဖြစ်တာဒီကြိုက်တဲ့အရာကိုသတင်းကောင်းနဲ့ပေါင်းစပ်ခြင်းအဖြစ်ကြွယ်ဝခြင်းချမ်းသာခြင်းဒေသနာဟာခရိယန်လောကထဲမှာတော်တော်လေးကိုပေါက်မြောက်နေတာဖြစ်ပါတယ်ဒါကြောင့်တော်တော်များများကခရစ်တော်ဘာလို့လက်ခံလဲချမ်းသာခြင်းလို့ခရစ်တော်ဘာလို့လက်ခံလဲကျမ်းမာခြင်းလို့တကယ်တော့ခရစ်တော်ကိုကျွန်တော်လက်ခံရတဲ့အဓိကအကြောင်းရင်းဟာသူသည်လူသားများရဲ့အသက်ဝိညာဉ်ကိုဖန်ဆင်းထားတဲ့ဖခင်သခင်ဖြစ်တယ်ဆိုတဲ့အဓိကအကြောင်းရင်းပေါ်မှာပဲကျွန်တော်တို့ကခရစ်တော်ကိုလက်ခံယုံကြည်တာဖြစ်ဖို့ကောင်းတာဖြစ်ပါတယ်အခုတော့မဟုတ်ဘူးကျမ်းမာခြင်းလို့ချမ်းသာခြင်းလို့ကျမ်းမာခြင်းလို့ခရစ်တော်ကိုလက်ခံနေဆိုရင်တော့အမတန်မှအန္တရာယ်များတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အဲ့ဒီအရာကိုတော့ဘလို့ခေါ်လဲဆိုရင်ဓမ္မပညာရှင်တချို့ကအဲ့ဒီကျမ်းမာချမ်းသာဒေသနာကိုဘလို့ခေါ်လဲဆိုရင် a small and false god မာယွင်ပြီးသေးငယ်တဲ့ဖျားလို့ပြောပါတယ်ဒီကျမ်းမာချမ်းသာဒေသနာကတင်ဆက်တဲ့ဖျားသည်အမတန်မှသေးသိမ်ပြီးတော့မှားယွင်းတဲ့ဖျားဖြစ်တယ်ဖန်ဆင်းရှင်ဖျားမဟုတ်ဘူးနော်ဝမ်းနဲ့စရာကောင်းတာကကျမ်းမာချမ်းသာသတင်းကောင်းကျမ်းမာချမ်းသာဒေသနာကတင်ဆက်တဲ့ဖျားအငယ်စားလေးမှားယွင်းတဲ့ဖျားကိုဒီနေ့ခရိယန်တွေကလက်ခံပြီးတော့မှဟာလာနှစ်သက်လူလားဆိုတာကိုးကွယ်တယ်ဆိုတာကျွန်တော်တို့ဝမ်းနဲ့ပဲတွေ့ရမှာဖြစ်ပါတယ်ဒီကျမ်းမာချမ်းသာဒေသနာကလူတွေကိုဘယ်လိုစိတ်စော်လဲနော်သူတို့စိတ်စော်တာကကျမ်းမာမယ်ချမ်းသာမယ်အိမ်အောင်မကြသေးတဲ့အပြိုကြီးတွေရှိမယ်ဆိုရင်ယောက်ျားရမယ်လူပြိုကြီးရှိမယ်ဆိုရင်အိမ်အောင်ရှင်မဇနီးတယ်ရမယ်အလုတ်ကင်ကောင်းကောင်းတွေရမယ်ယာဒူးတိုးမယ်ဆိုတဲ့မက်လုံးတွေနဲ့လူတွေကိုဘာလို့လဲဆိုရင်တမာတရားလမ်းကြောင်းကဟာလာတွေးဖဲစေတာဖြစ်ပါတယ်တွေးဖဲစေတာဖြစ်ပါတယ်ဆိုတော့ပြန်ပြောမယ်ဆိုရင်ကျွန်တော်စုစုပေါင်း6ခုပြောသွားပါတယ်နတ်ဆိုးရဲ့ဩဝါဒတွေအားဖြင့်ကျွန်တော်တို့ကိုသွေးဆောင်တယ်လှပမှုတွေနဲ့ကျွန်တော်တို့ကိုသွေးဆောင်တယ်အာနာအလွဲသုံးစားလုပ်ခြင်းအဖြစ်သွေးဆောင်တယ်မရင်ကျက်ပဲအခွင့်အာဏာပေးခြင်းအဖြစ်သွေးဆောင်တယ်ပြီးရင်ကောင်းသောအသက်တာမှားယွင်းတဲ့နမိတ်လက္ခဏာနဲ့အံ့ဖွယ်သောအမှုများအဖြစ်သွေးဆောင်တယ်ကောင်းသောအသက်တာနဲ့နေရမယ်ဆိုတဲ့မက်လုံးများနဲ့သွေးဆောင်တာဖြစ်ပါတယ်ဒါဆိုရင်ဒါတွေကိုကျွန်တော်ဘယ်လိုကာတတ်မလဲဘက်ထရီဒါတွေကိုဘယ်လိုကျွန်တော်ကာတတ်မလဲเนาะကျွန်တော်ကြည့်ရအောင်ဘယ်လိုကာတတ်မလဲဆိုရင်ဘယ်လိုတွန်းလှန်မလဲဆိုရင်မှားယွင်းတဲ့သွေးဆောင်ဖျားယောင်းခြင်းမလာခင်ကတည်းကနေ့စဉ်ဖခင်သခင်နဲ့အကျွမ်းဝင်ပြီးမိတ္တာရဖွဲ့ခြင်းအဖြစ်မိမိတို့ရဲ့ယုံကြည်ခြင်းကိုကျွန်တော်တို့ကနေ့စဉ်ခိုင်ခန့်စွာတိဆောက်ထားရမှာဖြစ်ပါတယ်ယောဘဝတ္ထုခန်းကြီး20ပိုင်းငယ်21ဟောရှေနဂတိကျမ်းခန်းကြီး6ပိုင်းငယ်6 28ခုမြောက်သောစာလံပိုင်းငယ်8စာလံ119ပိုင်းငယ်17ဧဖက်6 73 18အရာဖခင်နဲ့အကျွမ်းဝင်ပြီးမိတ္တာရဖွဲ့ခြင်းအဖြစ်ဖခင်သခင်ပြင်ဆင်ထားတဲ့လက်နက်စုံကိုကျွန်တော်တို့ကယူတင်ဝစ်ဆောင်ပြီးခရိယန်အသက်တာကိုကြန့်ခိုင်အောင်ကျွန်တော်တို့ကသွေးဆောင်ဖျားယောင်းခြင်းနဲ့မလာခင်ကတည်းကကြိုတင်ပြင်ဆင်ထားမှာဖြစ်ပါတယ်ပြောချင်တာကျမ်းစာမှန်မှန်ဖတ်စုမှန်မှန်တောင်းကျမ်းစာသင်တန်းတွေမှန်မှန်တက်အသင်းတော်နဲ့မှန်မှန်မိတ္တာရဖွဲ့တမာတရားနဲ့ညီညွတ်တဲ့ဟလာတရားဟောချက်တွေကိုများများနားထောင်ဝိညာဉ်ရေးစာပေတွေကိုများများဖတ်ရှုခြင်းအပြင်ကျွန်တော်တို့ရဲ့ဝိညာဉ်ရေးအသက်တာကိုခိုင်ခန့်အောင်ကျွန်တော်ဘာလုပ်ထားဖို့လို့ဆိုရင်တိဆောက်ထားရမှာဖြစ်ပါတယ်အဲ့ဒါကစုံစမ်းသွေးဆောင်ခြင်းတွေမလာခင်ကတည်းကအသက်တာကိုကြိုတင်ပြင်ဆင်ထားရမယ့်အရာဖြစ်ပါတယ်ကဲစုံစမ်းသွေးဆောင်ခြင်းတွေရောက်လာပြီဆိုရင်ဘယ်လိုလုပ်ရမလဲဗေရိမြို့သားများကဲ့သို့တမန်တော်7:7မှာပါတယ်လို့ကျမ်းစာကိုမှန်သည်မမှန်သည်သိခြင်းကနေ့တိုင်းအစဉ်စစ်စစ်ဖတ်ရှုဖို့လိုတယ်ဟေရှာယ8:20မှာပါတဲ့အတိုင်းတရားဟောချက်တွေကိုနားထောင်မယ်နှုတ်ကပတ်တော်နဲ့မညီဘူးဆိုရင်သူတို့မှာအာယုံမတက်သေးဘူးဆိုတဲ့အရာကိုသဘောပေါက်ပြီးတော့မှဒီသွန်သင်ချက်တွေကိုအသက်တာထဲကနေဖယ်ရှားပစ်ဖို့ဖြစ်ပါတယ်
ဆိုလိုချင်တာကသွေးဆောင်ဖျားယောင်းခြင်းတွေနဲ့ဂျုံတဲ့အခါမှာသွေးဆောင်ဖျားယောင်းခြင်းထဲမှာပါတဲ့စကလုံးတွေသွန်သင်ချက်တွေဟာကျမ်းစာနဲ့ညီဣလောမညီဣလောဆိုတာကိုတမန်ကျမ်းစာနဲ့ချိန်ထိုးပြီးတော့ပြဿနာတွေမကြုံခင်ကတည်းကအသက်တာထဲမှာခံယူထားတဲ့နှုတ်ကပတ်တော်နဲ့ဟလာတိဆိုင်ကြည့်ပြီးတော့ကျွန်တော်တို့ကဘာလုပ်ဖို့လို့လဲမှားယွင်းတဲ့ဩဝါဒတွေကိုစိုင်ပြိုင်တိုက်လံဖို့လိုပါတယ်ကဲသွေးဆောင်ဖျားယောင်းခြင်းနဲ့တွေ့ပြီးရင်ရောအဖြေနှမျိုးထွက်နိုင်တယ်တမာတရားကောင်းကောင်းမခံယူထားတဲ့သူတွေကသွေးဆောင်ဖျားယောင်းခြင်းနဲ့မှာကြရှုံးနိုင်တယ်တမာတရားကောင်းကောင်းခံယူထားတဲ့သူတွေကသွေးဆောင်ဖျားယောင်းခြင်းကိုအောင်မြင်နိုင်တယ်အောင်မြင်တဲ့သူတွေကဘာလုပ်ရမလဲကျေးဇူးတော်ချီးမွမ်းရမယ်မိမိရဲ့အတွေ့အကြုံအဖြစ်ပြန်လည်ဝေမျှပြီးတော့မှသူတစ်ပါးကိုတိဆောက်ရမယ်ငါတို့ကဒီဩဝါဒတုံတင်တဲ့သူတွေနဲ့ငါဒီလိုတွေ့တယ်နော်သူတို့ရဲ့ဩဝါဒတွေမှာအဓိကကြမ်းချက်တွေကဒီအချက်တွေနော်သူတို့ကိုဒီလိုကြမ်းချက်နဲ့ပြန်လဲတိုက်လိုက်ရင်သူတို့ကပြိုဆင်းသွားတာပဲမတချို့ရှိတယ်လေအပြစ်ဝင်ခံစရာမလိုဘူးယုံကြည်သူဖြစ်ပြီးရင်အပြစ်ဝင်ခံစရာမလိုဘူးအပြစ်ဝင်ခံသေးတယ်ဆိုရင်ယုံကြည်သူမစစ်သေးလို့အဲ့ချိန်ကျကျွန်တော်ဗာပြောရမလဲရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး1ပိုက်ငယ်9မှာယေရှုခရစ်ရဲ့အသွေးအားဖြင့်အပြစ်အားလုံးကိုဆေးကြောပြီလို့ပြောတယ်အပိုက်ငယ်9မှာကတော့အပြစ်ဝင်ခံရမယ်လို့ပြောတဲ့အတွက်ကြောင့်အပြစ်ဆေးကြောခြင်းခံပြီးသည့်တိုင်အောင်အပြစ်ဝင်ခံမှုလိုအပ်သေးတယ်ဆိုတဲ့တမန်ကျမ်းစာရဲ့စနစ်တကျတိဆောက်ထားတဲ့ဖွဲ့စည်းပုံပေါ်အခြေခံပြီးကျွန်တော်တို့ကပြောပြရမှာဖြစ်ပါတယ်။နောက်မှာယွန်းတဲ့ဩဝါဒသွန်သင်တဲ့သူတွေရဲ့အလေးအထားတစ်ခုကဘာလဲ။သူတို့အမြဲတမ်းစကားပြောဖို့အရင်အခွင့်တောင်းတယ်။သူတို့ကိုစကားအရင်ပြောခွင့်ပေးပါ။ပြီးမှကျွန်တော်တို့ကိုပြောခွင့်ပေးတယ်။အကယ်၍ကျွန်တော်တို့ကသူတို့ကိုအရင်ပြောခွင့်ပေးလိုက်ရင်သူတို့ပြောချင်တာသူတို့ပြောပြီးရင်သူတို့ကဘာလုပ်လဲ။အချိန်မရှိတော့ဘူး sorry ပဲ။သွားတော့မယ်တတ်တာ။ဒီကကောင်ကနားထောင်ပြီးတော့ကြံခဲ့တယ်ဒီတိုင်းပဲ။အားကြောင့်သူတို့နဲ့တွေ့ရင်ဘာလုပ်ဖို့ကောင်းလဲ။အဲ့မိစ္ဆာကဲတင်ချင်းမိစ္ဆာဂိုင်းနေနဲ့တွေ့ရင်ကျွန်တော်ဘာလုပ်ဖို့ကောင်းလဲ။ငါတို့အရင်ဆုံးတရားဟောဖို့ပေး။ကျမ်းစာသင်ဖို့အချိန်ပေး။ကျွန်တော်တို့လည်းသင်စရာရှိတာသင်ပြီးတာနဲ့ကျွန်တော်ဘာလုပ်ရမလဲ။တတ်တာဘိုင်ဘိုင်ကျွန်တော်လုပ်ရမယ်။အဲ့လိုလုပ်ရမှာ။သူတို့အသုံးပြုတတ်တဲ့နီးလန်းနေနဲ့ကျွန်တော်တို့ကိုပြန်ပြီးစိုင်ပြန်တက်လာဖို့လိုတယ်။ကိုယ့်ဘက်ကစကားကြိုပြောခွင့်မရရင်ကျွန်တော်တို့စကားအပြောမခံပါနဲ့။နော်မှားယွင်းတဲ့ဩဝါဒကိုကျွန်တော်တို့က10စက္ကန့်10မိနစ်တောင်မှနားထောင်ဖို့ကောင်းတဲ့အရာမဟုတ်ဘူး။ရှင်းလေးကျွန်တော်ညင်းဖို့လိုတယ်။ဆိုတော့ကိုကမှားယွင်းတဲ့ဩဝါဒကိုအောင်မြင်ခဲ့တယ်ဆိုရင်ဘလို့အောင်မြင်လဲဆိုတဲ့ကိုယ့်ရဲ့အတွေ့အကြုံကိုတခြားယုံကြည်သူတွေကိုပြန်ပြောပြဖို့လိုတယ်။သူတို့အခြေပြုတဲ့ကြမ်းချက်တွေကဒီကြမ်းချက်ဒါပေမဲ့ဒီကြမ်းချက်ရဲ့မူရင်းအဓိပ္ပာယ်ကဒီလိုသူတို့မှားယွင်းစွာအဓိပ္ပာယ်ဖွင့်တာကဒီလိုဆိုပြီးကျွန်တော်တို့ကပြောပြဖို့လိုတယ်ပြီးရင်ကျွန်တော်တို့ကကြာရှုံးခဲ့တဲ့သူဖြစ်တယ်ဆိုရင်တော့အသင်းတော်မှာရှိတဲ့ဆရာသမားတွေနဲ့တွေ့ဆုံပြီးတော့မှသွန်သင်ဆုံးမမှုကိုခံယူပြီးတကလားကျွန်တော်တို့ရဲ့အမှားကိုကျွန်တော်တို့ပြင်ဖို့လိုတယ်တချို့ယုံကြည်သူဆိုကျွန်တော်ဘာလုပ်လဲမှားယွင်းတဲ့ဩဝါဒတွေဝေငှတယ်ဆိုရင်ကျွန်တော်တို့တယ်လီဖုန်းနဲ့ဖြစ် Messenger ကနေဖြစ်လူကိုယ်တိုင်တွေ့ခါမှဖြစ်ကျွန်တော်တတိပေးတယ်ဟာညီကိုရေညီမရေဘာလို့ဒီတရားဟောချက်ကြီးကို share ထားတာလဲနော်ဒါမျိုးမလုပ်ပါနဲ့နော်အခုဆိုပေါ်နေတယ်လေကျွန်တော်တို့ရွှေခေါင်းလောင်းတို့ဘာတို့အဲ့ပြောရမယ်ကျွန်တော်တို့ဒါတွေဘာလို့ share တာလဲဒါတွေမလုပ်ပါနဲ့နော်ဒါတွေကဟာလာခရစ်တော်ကရစ်ကောင်နေနဲ့ပူဇော်ပြီးသားကိုအခုခေတ်မှာဟာလာတိုးပြန်တက်ဟာလာစိတ်ပြန်တက်ပြီးရစ်ပူဇော်တယ်ဆိုတာဒါလုံးဝမဖြစ်တော့တဲ့ဟာဒါတွေပြန်လုပ်တယ်ဆိုတာတကယ့်ကိုကျမ်းစာနဲ့ချော်တဲ့ဟာပြောရမယ်ယုံကြည်အဲ့ဒီမလုပ်ပါနဲ့ခင်ဗျားယုံကြည်သူတမာတရားအသင်းတော်မှာယုံကြည်သူဖြစ်ခဲ့ဘူးတဲ့အတိတ်ကာလအတွေ့အကြုံလေးတွေကိုတော့မှပြန်ပြီးတော့မှစာနာပါအောင်အဲ့မျက်နှာလေးတော့ထောက်ပါအောင်ဆိုကျွန်တော်ပြောဖို့လိုတယ်တချို့ကမရတော့ဘူးဗျနော်မှားယွင်းတဲ့ဩဝါဒတွေကို share မသိ share တာအဲ့ဒါတွေကျွန်တော်ပြောဖို့လိုတယ်တစ်ကြိမ်လားနှစ်ကြိမ်လားသုံးကြိမ်လားနောက်ဆုံး तू လက်မခံလို့ကိုနဲ့အဆက်အသွယ်မလုပ်တော့ရင်လည်းကျွန်တော်မတတ်နိုင်ဘူးကျွန်တော်တို့ကနောက်ဆုံး तू နဲ့အဆက်အသွယ်ရသေးတဲ့အထိပြောခွင့်ရသေးတဲ့အထိတော့သူ့ရဲ့အမှားကိုကျွန်တော်တို့ကဘာလို့လို့လဲဓာတ်ရိုက်ဖြစ်ပါစေတော်ဝိုက်တော်နီးနဲ့ဖြစ်ပါစေသူဝေငှနေတာတွေကိုကျွန်တော်တို့မကြိုက်ဘူးဆိုတာကတော့ကျွန်တော်တို့ကပြသဖို့တော့လိုတယ်ဗျလက်ခံဖို့ဆရာတန့်စင်ဆိုအရန်လုပ်တယ်လေသူ့စီမှာဟို share တီ share ဆိုသူကပြန်ရေးလိုက်တယ်အန်တီရေးအန်ကေရေးဒါမျိုးတွေကျွန်တော်ရဲ့ Messenger မှာထပ်မပို့ပါနဲ့အဲ့လူတွေမှားတယ်အန်တီနောက်ခါဒါမျိုးမပို့ပါနဲ့အပြက်ပြောတာအဲ့လိုလုပ်ရမယ်ကျွန်တော်တို့လုပ်ရမယ်အားနာလို့မရဘူးနော်အားနာရင်အဲ့ဒါကအသင်းတော်ထဲမှာမှားယွင်းတဲ့ဩဝါဒရဲ့ဝင်ပေါက်တစ်ပေါက်ဖြစ်သွားနိုင်တယ်။ဒါကြောင့်ကျွန်တော်ဒီကုန်းချုပ်ပြောမယ်ဆိုရင်ယနေ့မျက်မှောက်ကာလမှာမှားယွင်းသောဩဝါဒဒီဟုသောလှည့်ပြားသွေးဆောင်တဲ့သူတွေဟာနီလန်ပေါင်းမျိုးစုံနဲ့သူတို့ဘာလုပ်နေလဲဆိုရင်အသင်းတော်ကိုတိုက်ခိုက်နေတာဖြစ်ပါတယ်။
အေးဝင်ကလေးတရားရဲ့ရိုးရှင်းမှုကိုဖျက်ဆီးနေတယ်ဖယားသခင်အလိုတော်ကနေကျွန်တော်တို့သွေးဖီအောင်တို့လှုပ်ဆောင်နေတာဖြစ်ပါတယ်လှုပ်ဆောင်တဲ့အခါမှာဆော့ဆော့ကကျွန်တော်ပြောတဲ့နီလန်းအ ਨੇ ဆုံးနီလန်း6သွယ်နဲ့အဲ့နီလန်း6သွယ်ကအကုန်လုံးမဟုတ်ပါဘူးဒီထက်နီလန်းနေရှိနိုင်ပါသေးတယ်ဒီနီလန်းနေအဖြစ်ယုံကြည်သူတယောက်ချင်းစီကိုစာရမဏေကရှိကပ်နေတာဖြစ်ပါတယ်ဒါကျွန်တော်တို့နေ့စဉ်ဖယားသခင်နဲ့မိတ္တာရာဖွဲ့ခြင်းအဖြစ်ဒီချိကပ်မှုတွေရောက်လာတဲ့အခါမှာကျွန်တော်တို့ကိုတတိပေးကြရအောင်ကိုအမြဲတမ်းဟာလားဖြက်လက်လက်ရှိကြရအောင်ဒီအရာကိုမှန်ကန်တဲ့ဩဝါဒအဖြစ်စိုင်ပြိုင်တိုက်လံပြီးတော့မှအနိုင်ယူတဲ့သူတွေဟာလားခံရတဲ့သူတွေဖြစ်စေဖို့ကျွန်တော်ဒီနေ့တိုက်တွန်းပေးချင်ပါတယ်လာမယ့်တနင်္ဂနွေနေ့မှာတော့လောက၌ရှိသောစိုးညစ်သောစိတ်ဝိညာဉ်များဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီနံပါတ်1မိတ္တာရာရန်သူများဆိုတဲ့ခေါင်းစဉ်ရဲ့တတိယနဲ့နောက်ဆုံးခေါင်းစဉ်အနေနဲ့ကျွန်တော်တို့နောက်လာမယ့်အပတ်မှာဆက်ပြီးလေ့လာမှာဖြစ်ပါတယ်ဒီနေ့လေ့လာခဲ့တဲ့ဟာလားလောက၌ရှိသောစိုးညစ်တဲ့သွေးဆောင်သူများဆိုတဲ့အမှုရာကိုကြားနာခြင်းအဖြစ်ကျွန်တော်တို့ပတ်ဝန်းကျင်လက်တကမ်းမှာရှိနေတဲ့မှားယွင်းတဲ့သွေးဆောင်မှုအဖျားကိုနှုတ်ကပတ်တော်နဲ့ချိန်ထိုးသဘောပေါက်ပြီးတော့မှခံရတဲ့သူတွေတွန်းလှန်တဲ့သူတွေကြော်လွားတဲ့သူတွေအောင်မြင်တဲ့သူတွေဖြစ်ဖို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးဝင်ငှချင်ပါတယ်ဝင်ငှချက်အဖြစ်အသက်တာဒီပေါ်မှာဘုရားရှင်ကောင်းချီးပေးပါစေခဏဆုတောင်းကြပါစို့ယေရှုရှင်ဖကိုတော့ကိုယေရှုတင်တယ်ကြတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာလဲစိုးညစ်တော်လောက၌ရှိတဲ့သွေးဆောင်ဖျားယောင်းသူများဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးသားတို့နှုတ်ကပတ်တော်ကိုလေ့လာခွင့်ရပါတယ်ဒီအရာကိုလေ့လာခြင်းအဖြစ်လေ့လာယုံတက်တဲ့မှုပဲနဲ့သားတို့ပတ်ဝန်းကျင်လက်တကမ်းမှာရှိတဲ့ဤကဲ့သို့သောပြုတ်တက်တဲ့သူတွေကိုတမန်တရားနဲ့မှန်ကန်စွာဖော်ထုတ်သိမြင်ပြီးတော့မှရှောင်ရှားနိုင်တဲ့သူတွေတွန်းလှန်နိုင်တဲ့သူတွေဖြစ်စေဖို့အသက်တာအသီးသီးကိုကောင်းချီးပေးလဲပို့ဆောင်မဆပါအချိန်တိုင်းကိုလက်တော်၌ပြန်လဲဆက်ကပ်တဲ့အခါမှာယေရှုဖခင်၏မြတ်သောနာမနဲ့ချီးမွမ်းလဲအချိန်တိုင်းကိုလက်တော်၌ဆက်ကပ်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ